ပတိယမန္တောတတသာတကမ္မဋ္ဌိကအတိခေယပါရမီယောပုရိယေနတုမတိသောမဟာပိယောဥပါဒကောဓမ္မဝတ္တရဟံဥပဒေကာမိအရှင်သာရိပုတ္တရာဂရုမြတ်ကြီးကဘုရားရှင်မကြီးစုလူမှုဘုရားအတွက်နိဗ္ဗာန်ဥပဒကခေါ်တဲ့အမြင့်ဆုံးပြည့်စုံလူပြည့်မဲ့ပုဂ္ဂိုလ်လောကကြီးလို့ဘုရားရှင်ကအမိရှိတဲ့အခါမန္တရာမတ္တဘုရားရှင်ကရုပ်ပြည့်စုံရှိခုပြည့်ရောက်တဲ့နေ့စကားဖြစ်ပါတယ်။ဘာလျောက်တာလဲ။ဗန္ဒီမုသောနိဝန်ထုနဲ့တောက်ပါတော်မူပါပြီတော်မြတ်စွာဘုရား။အဟံဘုရားဖြစ်တော်ဒီသုံးမျိုးဟောအရှင်ဘုရားတို့ကိုပင်ထင်ပဋ္ဌာမနောလူနာတောက်ထလျက်တဒ္ဒသဟာတိကအတ္တိဉ္စီယံတတိဉ္စီယံဖြင့်ကဘာတတိဉ္စို့ကာလပန္တုပါရမီယောပါရမီတော်တို့ကိုဘုရင်ဖြစ်ခြင်းသိဘူးကဗာတိမြတ်စွာဘုရားလွန်ခဲ့သောတတိဉ္စီနှင့်ကဘာတတိဉ္စီကလောကမှာလူတို့ရဲ့တတအနည်းတတိဉ္စမှာအနုမတတိအမည်ရှိသောဘုရားရှင်ပြည့်စုံတော်မူခဲ့ပါတယ်ထိုဘုရားရှင်ရဲ့သာသနာတော်ကိုမှန်တဲ့ကကောရမဘုရားရှင်တော်တတိရှင်နဲ့ကဘာတိကြာရင်ကောရမဘုရားရှင်သုဒ္ဓပွင့်ထွန်းလိမ့်မယ်သူကောရမဘုရားရှင်ရဲ့လက်ရရန်အက္ခတောင်းကံကြီးတဆူဖြစ်ပြီလိမ့်မယ်ဆိုပြီးအနောမတတိဘုရားရှင်ကမြင့်ကြဘုရားဒိတ်ပန်းပေးဒနာထမ်းပြီးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ထိုအနောမတတိဘုရားရှင်ရဲ့သာသနာတော်ကြီးကသာသနာတော်ဥပ္ပန်တည်းမြို့တတိရှင်နဲ့ကဘာတိတို့ကလည်းမလုံးဘောရမမြတ်စွာဘုရားရှင်လက်ရရန်အက္ခတဝကကြီးဖြစ်ပေါ်ရာကြီးရဲ့တောင့်တပြီးတော့ပါရမီရေကိုဖြစ်ခြင်းရှိဖို့ခဲ့တဲ့သူတော်ဘောတူဖြစ်ပါတယ်ဒီဖြစ်ကိုယူရပြီးတော့ဒီကံမှလည်းရှင်သာရိပုတ္တရာဘုရားကြီးကဘုန်းတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပြီတော်မြတ်စွာဘုရားတပည့်တော်ရဲ့အရှင်ဘုရားတို့ဟောပြင်းညော်လေးတောင့်တလေးကဘာတည်းအလုံးစုံသောတည်ခြင်းတို့ကလည်းဘန်လုံးတနည်းတဲ့တဲ့ခြင်းနဲ့ကဘာတဲ့တဲ့ကာလမှာတော့ပါရမီတို့ကိုသိခြင်းသိမှုပဲပါတယ်မြတ်စွာဘုရားတပည့်တော်မြတ်တို့ရှုရတာသဘောရှိသောမဟာမင်းသောပညာရှိတဲ့ပုဂ္ဂိုလ်ဒီဘဂဝန္တောဘုရားသောဘုရားသခင်ဖြင့်ဥပဒကောနာမပြုစုလုံတွဲတတ်တဲ့ဥပဒကယဟန်မြေဒီဟောတတိနာလို့ဖြစ်နေနေမဟုတ်ပါလားမြတ်စွာဘုရားတပည့်မြတ်တော်ကဲ့သို့ပညာရဲ့ကြီးမားတဲ့တပည့်တော်ကလည်းဥပ္ပီဘုရားရှင်ရဲ့ဥပဒကအလုအယုပုဂ္ဂိုလ်ဖြစ်တဲ့ပါရင်မဟုတ်ပါလားမြတ်စွာဘုရား။အံမြတ်ကြီးတော်ဒီဥပဒိသဖြင့်ပြုစုလုပ်ပြပါတမိတော်မြတ်စွာဘုရားကိုပြုစုလုပ်ပြပါမယ်။ဣတိဣသောအဟလျောထလိဤတမိတော်ပြုစုလုပ်ပြပါမယ်ဆိုပြီးတော့လျောထား။အဲဒီခြင်းခံမှလည်းဘုရားရှင်ကဘာပြအမိရှိလဲ။တံပကဝအလံတာရိဘုဒ္ဓယတ္တတိတယံတောဝိထရတိအတုညာဝိသန္ဓံသာတိတတဝဟိဩဝါဒဗုဒ္ဓနာဩဝါဒတိသောနမေတေယဥပဉ္စကမိစ္ဆာအတိတိမတိခိပိတံထွန်းရှင်သာရိဘုဒ္ဓဂုရုမြတ်သောဘဂဝါမြတ်စွာဘုရားတိမတိခိပိပင်မြင့်တော်မူ၏ရှင်သာရိဘုဒ္ဓရဲ့လျှောက်ထက်ချက်ကိုမြတ်ရှင်ကပင်မြင့်တော်မူလိုက်တယ်ဘယ်လိုပြောပြီပဲလဲသာရိဘုဒ္ဓခြေသာသာရိဘုဒ္ဓအလံမသက်တော်ပဲယန္တံဒီတယအကျင်အယမျက်နှာ၌တော်သိခြင်းသာသို့ဝိဟရေတိသောတော်မူ၏အကျင်အယမျက်နှာမှာသိခြင်းသာသိတော်တော်မူတဲ့ဝိသိတိဧကအမှန်အဖြစ်သာတိသာသို့အယမျက်နှာဤကအတောင်ရမစိမ့်သုံးတဲ့သုံးညမဟုတ်တဲ့အယမျက်နှာပါလေသည်အကျင်ကြီးမဖြစ်တဲ့အယမျက်နှာသုံးညဖြစ်မတော်ဘူးနော်ဘာဖြစ်လို့လဲဣမမိတဝတ္တင်ရှင်သာယဩဝါဒအဆုံးမဤကဗုဒ္ဓနံသမဏဗုဒ္ဓဘုရားရှင်တို့ဤဩဝါဒတရိသောအဆုံးမနှင့်တူရလေ၏မမိရေတင်းရှင်သာယအဆုံးမဩဝါဒဤဟာဘုရားရှင်တို့ရဲ့အဆုံးမဩဝါဒနှင့်သိတွေ့တရားတင်းရှင်သာဘုရင်ကဘုရားရှင်ဟာဥပါဒကကိစ္စံပြုစုလုံကျိုးပွဲဥပါဒကလုံငန်းကိစ္စရတိနအဒီမရှိပါ၏သောပဋိသိပိပမိတော်မူ၏ငါဘုရားရှင်ရဲ့ရှင်သာကပြုစုလူပြုဖို့ရန်အတွက်ဥပဒကလုံငန်းကိစ္စလာမရှိပါဘူးဆိုပြီးတော့ဘုရားရှင်ကပြင့်တော်မူပါတယ်အဲဒီဤအဖြစ်အရှင်မောဂလံအစရှိတဲ့အတိတိမဟာတဝကမဟာတဝကအမိရတဲ့တပည့်ယောဂီ70တို့ကတပါးပြီးတပါးထပ်ပြီးတော့
ဘုရားရှင်ကိုပြုစုလုပ်ပြုဖို့ရန်အတွက်တရားထားကြအဲဒီတရားထားကြအလုံးကိုလည်းဘုရားရှင်ကပြည့်တော်မူပါလေဒါပေမဲ့လို့ဘာဖြစ်နေလဲအရှင်အနန္တကရောင်ရကထပ်ပြီးမလျော်ထားဘူးသူကငြင်းငြင်းလေးမှခံနေတယ်အဲ့ဒီငြိမ်ငြိမ်လေးထိုင်နေတဲ့အချိန်ကကြတော့မှယဟန်တော်ကြီးကအရှင်အနန္တကုရမြတ်ကိုအမိတ်ရှိကြတယ်ဘယ်လိုအမိတ်ရှိလဲအောသောအနန္တဘိက္ခုတံကဥပါဒကဒါနယသတိတွံပိယသတိအောသောအနန္တငါရှင်အနန္တဘိက္ခုတံကိုယဟန်တံကပြီဥပါဒကဒါနဖျားရှင်အပြုလို့လောကျွင်းခွင့်ဥပါဒကယတုခန္ဓရကိုယသတိတောင်းမလျောက်ဆက်ရနေပြီတွံပိအရှင်ဖျားရှင်လည်းပဲယသတိတောင်းမလျောက်ထားလေလောဘာဖြစ်အနန္တယဟန်တံဃာတော်အပေါင်းတော်ဘုရားရှင်အပြုစုလုပ်ပေးဖို့ရန်အတွက်ဥပဒကယတုသဏ္ဍန္တကိုလျှောက်ထားတောင်းမှနေတယ်။အရှင်ဘုရားရဲ့ဘုရားရှင်အပြုစုလုပ်ပေးခွင့်ရရှိနိုင်တဲ့ဥပဒကယတုသဏ္ဍန္တကိုလျှောက်ထားတောင်းမှပါဆိုပြီးတော့ဝိုင်းပြီးတော့အမိန့်ရှိကြ။ဝိုင်းပြီးတော့တိုက်တွန်းကြ။အဲဒီကံကြတော့ရှင်အနန္တကိုရောမြတ်ကဘာမိန့်ရှိလဲ။ယသိဇဝံလက်ထဌာနနာမအာဟုသောကိရိတံဟောတိဒိမံတတ္ထနာပတ္တိသစေတ္ထရောသိတ္တိအာနန္ဒမံဥပဒေတုဝက္ခတိယသိဇဝံနှစ်ယောက်ထံတုံးမှကြည့်သောလတ္တနာနာမယအရှိယရှိအံ့တဲ့ယာဒုထနန္ဒရမိဒီကအောသောငတ်ခြင်းသောယသိဇဝံနှစ်ယောက်ထံတုံးမှကြည့်သောလတ္တနာနာမယရှိတဲ့ယာဒုထနန္ဒရမိဒီကသိတိသာအဘယ်ကဲ့သို့သဘောဖြစ်သည်ဟောတိဖြစ်ပါသည်လျောင်ထံတောင်းမှလို့ရရှိတဲ့ယတုခန္ဓာလဆိုတာကဘယ်လိုသဘောရှိမလဲတဲ့သူကသင်္ခါရ။ရှောင်းတော်တင်လိုက်မှရရှိတဲ့ယတုမျိုးကိုသူလိုချင်သလားမလိုချင်ဘူး။မင်းမင်းတတိတော်ကိုတတ်တာဘုရားရှင်သင်နပတတိဂိမ်းမမြင်လေသလား။ဘုရားရှင်ကတတိတော်ကိုမမြင်ဘူးလား။သစေအငင်းတတ်တာဘုရားရှင်သင်ရောက်စေတဲ့တိပြုစုလုံခြင်းရနှစ်သက်တော်မူသည်ဖြင့်ဟာမင်္ဂဗျာကိုအနန္တောအနန္တိဥပဒေတို့လောကီစေတရီအိတိဟိတောဝကတိပြောဆိုပေလိမ့်မယ်။ဘုရားရှင်ကတပည့်တော်ရဲ့ပြုစုလုပ်ပေးမှုကိုအကြိမ်အနှိမ့်ထိုက်တော်မူခဲ့တဲ့ဆိုရင်အနန္တငါဘုရားရှင်ကပြုစုလုပ်ပေးပြီးတော့လို့ဒီလိုဘုရားရှင်အမိန့်ရှိလိမ့်မယ်။ဒီလိုသူကပြန်ပြီးခေါက်ထား။အဲဒီခါကျတော့မှဘုရားရှင်ကဗာမိရှိတယ်အကြဘဂဝန္တသီကဝေအာနန္ဒအိနေဟိဥက္ကဟိတဝတိအမိဝသနိသဝနာဥပဒိဟိတတိတိအာဟာအကြဒုက္ခနေဘဂဝါဘုဒ္ဓချုပ်ပါလေခြင်းဖြစ်ခြင်းကသိခွေဖြစ်တတ်ရသောအာနန္ဒအာနန္ဒတိအိနေဟိဒုရောဘဒုက္ခဥက္ကဥက္ကဟိတဘောတိုင်တော်အပ်တဲ့တိုင်တုံးတိုင်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ပေတရားမေဝံမိမိအလိုလိုပင်လျင်ဇာတိတဝါတိရှိပေမင်္ဂဘုရားကိုဥပဒေတတိပြည့်စုံလို့ပြုသေးလိုက်တာဣတိဣတောအာဟမင်းကြတော်မူ၏စိတ္တယံတို့အနန္တဟံဘုရားတို့ကခရမ်းချင်းအကုန်ပြည့်စုံလို့ပြုဖို့ရန်အတိတ်တိုက်တွန်းတဲ့တိုက်တွန်းတိုက်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ပါဘူးမိမိအလိုလိုပင်လျင်တိရှိငါဘုရားကိုပြည့်စုံလို့ပြုပါလိမ့်မယ်လို့ဒီလိုဘုရားရှင်ကလည်းအမိန့်ရှိပါတယ်အိမ်တော်မိခင်ရဲ့အရှင်ကကြတော့ယဟန်တော်ကြီးကမတိုက်တော့လေတေလောဘိက္ခုဥဒိဟိအာဟုသောအနန္တဥဒိဟိအာဟုသောအနန္တဒါနပလံဥပဒုက္ခဒါနယာစာဟိတိအာဟံတုရောထုနောင်မဘိက္ခုယောယဟန်တော်တော်ကအာဟံတုဆရာထတောင်းမှကြလေတော့ဤဆန္ဒတော်ကဝဲမိတောင်းမှကြတယ်ဘယ်လိုလဲအာဟုသောအနန္တလက်ဖြင့်အနန္တဥဒိဟိထဝေလောအောသောအနန္တကရှင်အနန္တဥဒိဟိသဗ္ဗေလောသန္တမလံကုရောသေဘဉ္ဇနောအသေဘဟိပြည့်စုံတော်မူသောတမန္တဗုဒ္ဓဖြစ်ခြင်းကိုဥပဒကထဏံပြုစုလုံးကျင်းဖြင့်ဥပခကယတုထဏံတရာကိုရာဇာဟိတောင်းမှန်ပါမခင်အနန္တသဗ္ဗေလောနိုင်ခင်အနန္တသဗ္ဗေလောကုရောအသေဘဉ္ဇနောအသေဘဟိပြည့်စုံတော်မူတဲ့ဖြစ်ခြင်းကိုယုစုလုံးလုံးဖွင့်ရနိုင်တဲ့ဥပဒကယတုသဏ္ဍာန်တော်ကိုလျှောက်ထားတောင်းမှမှာဒီလိုဝန်းပြီးတော့အမေ့ရှိကြတယ်။အရင်ခါညတော့မှဇေယနန္ဒရောညကဘာလို့လဲ။ခေရောဥဒိဉ္ဇောဝါသတ္တရောပရိရှိဘာသတ္တသောသအာယနာအာယအာယသနာတိအထဝရိယာတိခေရောဇေယနန္ဒကောမြတ်တိဥဒိတဝနိယဖထား၍သတ္တရောပရိခိဘာသဘယလိတဟုခေါ်ဆိုအပ်သောသူရဲ့တို့ကို၎င်းသတ္တသောသာအာယနာခံလေးရဟုခေါ်ဆိုအပ်တဲ့ခံလေးပါဟုခေါ်ဆိုအပ်တဲ့
သူလေးပါတို့ဘုရားကဣတိဤသောနေယအထဝရေရှိပါကုန်သောသူတို့ကိုရာစီလျောက်ထတော်မှလေ၏ပင်လေးတံခံလေးပါသွင်းတဲ့သူရှိပါကိုရှင်အနန္ဒဂုရုမြတ်ကတောင်းတယ်ပင်လေးတံဆက်ကပါလေသတ္တရောမတိခိမနာမသဇိမိမန္တုဘဂဝါအထနာလတ္တပဏိတသီဝရဏတ္တတိပိဏ္ဍပါဒဏ္ဍတ္တတိဧကခန္ဓာကုတ္တယဝတိသောဏ္ဍတ္တတိဒီမတဏ္ဍိတဝဏ္ဏခမိတ်တိဧဝဟံဘဂဝန္တဥပဒိတာမိသတိမုဒ္ဒေယံထုံရင်တောက်ပါရမူပါပေသောမြတ်စွာဘုရားဘဂဝံဘုရားသောမတ္တိဘုရားရှင်ဒီမေဘုရားတိတော်အာအတ္တနာဘုရားရှင်ကိုရတော်တိုင်းလက်တန်ရရှိအပ်တဲ့ပဏိဒါမောမြသောစီဝရံတဏ္ဍကောသစေဏ္ဍတ္တတိအကယ်၍မပေးသည့်ဖြစ်တံနံပါတ်၁ဆိုပဲနော်မြတ်စွာဘုရားဘုရားရှင်ကိုရတော်တိုင်းရရှိလာတဲ့တဏ္ဍကောတတိယကိုမပေးခဲ့ဘူးဆိုရင်ဒါကစစ်တစ်ခုဗိညာမန္တံသောကုဏ္ဍတ္တတိမပေးသည့်ဖြစ်တံဘုရားရှင်ကိုရတော်တိုင်းရရှိလာတဲ့သံဃံသံဃံတင်ကိုလည်းတတိယကတတိယအာမပေးဘူးဆိုရင်ဧကကန္နာကုတိယတခုသောကန္နာကုတိကြောင့်ထိုက်တော်အတွင်း၌ဝတိလုံးလေးထိုင်ခွင်ကိုနတ္တတတိမပေးသည်ဖြစ်အံဘုရားရှင်ရဲ့အတူတူကန္နာကုတိကြောင့်ထိုက်တခုအတွင်း၌လေးထိုင်ခွင်မပြုတ်လည်ဘူးဆိုရင်နံပါတ်၃ဆိုပဲနိမန္တနံဈေတဝနာကမိတ္တတိနိမန္တနံဒါကတကမသို့ပသိကအယတ္တဈေတဝခေါ်ဆောင်ဖြင့်နာကမိတ္တတိမတော်သည်ဖြစ်လက်တံဒီဃာရမဤသိသိတဲ့နေရာကိုတပည့်တော်ကိုခေါ်ဆောင်မလို့ပြန်ဘူးဆိုရင်နော်အဲဟောဤသောသောပဲလေးကံဟုခေါ်ဆောင်တော်သူလေးပါကိုအံပြတိရာဒီဘကသူလေးပါကိုရရှိခဲ့သည်ဖြစ်သောအံပြတိတော်သည်ဘဂဝတံဘုံသောသဘာတကယ်ပြည့်ရှင်ကိုဥပဒေဤလာမိပြည့်စုံလုပ်ခဲ့ပါအံမြတ်စွာဘုရားသည်ဘယရှိရတော်မူတဲ့တဏ္ဍကိုတပည့်တော်အာမပေးခဲ့ဘူးဆိုရင်သံဃာဆွမ်းမြတ်တွေကိုပြီးတော့အာမပေးခဲ့ဘူးဆိုရင်ကန္နာကုတိကြောင့်တော့တခုအတွင်း၌နေထိုင်ခွင့်ကိုမပြုတ်ခဲ့ဘူးဆိုရင်ဘာမှဤသိဖြစ်ရအရာကိုတပည့်တော်ကလည်းခေါ်ဆောင်ပြီးမတော်ခဲ့ဘူးဆိုရင်တပည့်တော်ကမြတ်စွာဘုရားကိုပြည့်စုံလုပ်ပြပါမယ်ဆိုပြီးတော့ဒီပင်လေးတံသူ့ကိုတောင်းအဲဒီလိုတောင်းလိုက်တဲ့အချိန်ခါကျတော့မှဘုရားရှင်ကဗာမိရှိလေဇံပဏိတာအနန္တအာဒီနောအတ္တသဟုတ်တယ်အနန္တဒီဝအနန္တဣဿအိယ၌ကံအတိနံအပကိသောအပြည့်ကိုအတ္တတာမြင်လေသနည်းသင်ကဒီညဒီလေးချက်မှဘယ်လိုအပြည့်ကိုမြင်လို့လဲဒီလိုဖြစ်ခြင်းကအမိရှိဘူးမိကြီးမိကြီးနဲ့ဒီမှာတော့မှလူကမပြန်လျှောက်ထားတယ်သဇဟံမာနိဣမလူဝုဒ္ဓနိလဘုသာမိဘွိနန္ဒီဝန္တာရောအနန္တသဏ္ဍပလိနလတ္တပရိဒါသီဝရပရိဘုံသတိပိဋကပတံပရိဘုံသတိဣန္ဒကန္ဓာကုညံဝတ္တိဣင္ဂတံဥပဒနာဣစ္ဆေဣဒံလဘန္ဓမန္တတထခတဥပဒ္ဓတိကောဣဝဥပဒ္ဓဟံတောဘာရောတိဣမေသတ္တရောပရိခေပိယာတိဗန္ဒီဘုဒ္ဓနိဝံထွလိတောဘာရောမူဝါဒေတောမြတ်စွာဘုရားဟံဘုရားတမိတော်တိဣမာနိဝံထွနိဣဝုထု၄ပါးတို့ကိုသစီလမိတာမိအဝေယျရရှိနေကြသည်ဖြင့်ဝိဒါရောသူတို့ဘာဒုက္ခပြောဆိုခွေရတို့ဒီဘိသန်ဤဖြစ်ပေါ်၍လာကြပါကုန်လိမ့်မည်မြတ်စွာဘုရားသူတို့ဘာလို့ပြောဆိုဇာတိဖြစ်လာလိမ့်မယ်ဘာလို့လဲအနန္တောအနန္တာတိတတောပလိင်္ဂဘုရောအစေဘဏ္ဍနောအစေဘဟိပြသနာမူသောဘုရားရှင်နှင့်ဘုရားရှင်ဤလက်ခံရရှိအပ်သောပဏိတမောမြတ်သောသီဝရံတဏ္ဍကိုမိခေါ်သည်တောဆောင်၍နေရ၏တိဏ္ဍမတံသံဃောမိမောနာတိတောဆောင်၍နေရ၏ဧကကနကုရိယတုခုတိသောကနကုရိကြောင့်တော်အတွင်းထဝေလနိနိသရိန်တော်မိတိုင်းရပေ၏ဧကတောဘုရားရှင်နှင့်တပေါင်းဤဒီမန္တနံတက္ကနမတို့သိစေရာရတ္တိသိစေတိသွားရပေ၏ဣဇံလဘဤကေသောသောလဘကလဘံတော်ယသိဝိနေသောအနန္တရိတထကတံဘုရားရှင်ကဥပဒ္ဓတိပြုစုလုပ်ကြည့်နေပေ၏ဣဒံလဘဤကေသောသောလဘမြို့ခလဘံတော်ယသိဖြင့်ဖြစ်၍အနန္တအနန္တတိတရဂတံတထခတဘုရားရှင်ကိုဥပဒ္ဓတိပြုစုလောကရနေပေ၏ယောဤသောဥပဒ္ဓဟံသောပြုစုလောကရနေသောကောအဘိဓါပုဂ္ဂိုလ်တော်တယောက်အားမာရောဝိနည်းဝေဖြစ်နေရပါအနိဤသော
ဘုဒ္ဓရောသရဘဒုက္ခပြောဆိုစရာပြောဆိုပွင့်ရတော့ဒီဘုရားရှင်ဖြစ်ပေါ်ရလာကြပါကုန်လေမြတ်စွာဘုရားတသမထောကြောင့်ဥမူသတ္တရောပဋိခေပဤပလိရဟုခတ်သူအတ္တသူလေးပါသောကိုရာတိတောင်းမှန်လျောက်ထားခြင်းဖြစ်ပါသည်မြတ်စွာဘုရားဒီလိုလျောက်ထားမြတ်စွာဘုရားအကျဉ်းဤလေးကိုဒီတောင်းဆိုတဲ့ပလိရဟံဆိုတဲ့ဒီဝတ္ထုလေးပါကိုတနည်းတော့မတောင်းလဲဘုရားရှင်ဆံမဒီဝတ္ထုလေးမျိုးကိုတခုတော့ရနိုင်မယ်ဆိုရင်သူတို့ဘာတွေကဒီတော့ကိုပြောကြမယ်အာလန္ဒာရှင်ရသော်များရရရှိတဲ့မောမြတ်တဲ့ငဏလေးကိုလည်းသုံးဆွဲနေရတယ်မောမြတ်တဲ့ဆံလေးကိုလည်းသုံးဆွဲနေရတယ်ဘုရားရှင်ရဲ့အတုကဏ္ဍကုသိုလ်ကြောင့်တော့တခုအတွင်းမှလည်းတင်းတော်နေထိုင်ရတယ်ဘုရားရှင်ရဲ့အတုကပြစ်ပုတ်ရဲ့နေရာလေးကိုလည်းလိုက်ပါပြီးသွားနေရတယ်ဒီလိုလက်လာပါရရှိနေတဲ့အာနန္ဒာရှင်ရဲ့ရှင်ကိုပြုလို့ဒီလိုလက်လာပါတဲ့ကိုအကြောင်းပြုပြီးဘုရားရှင်ကိုပြုလို့လုပ်နေတယ်အဘယ်မြေတော်ဘုရားသံတော်ပြပြီးဒီလိုလက်လာပါရရှိပြတယ်ဆိုရင်ဘုရားရှင်ကိုပြုလို့လုပ်ရင်းပေါ်ရအကြဝန်ရင်းပေါ်ရှိပါမလဲလို့ဒီလိုတော်ဘာလို့ရုပ်သူဝေယရင်ဖြစ်လာပါလိမ့်မယ်လက်တော်ဘုရားဒါကြောင့်တပည့်တော်ဒီပယ်လေးတယ်လို့ခေါ်ဆိုအပ်တဲ့သူလေးပါကိုဘုရားရှင်ခံတဲ့ဘုရားသားတောင်းပန်ခြင်းဖြစ်ပါတယ်သူကဒီလိုသင်ပြကြောက်တာဉာဏ်ရည်ရည်လေးလုံးထိုင်ချက်တွေကဒကာကြီးတွေလူဝင်းကြီးကြည့်မယ်ဆိုရင်အကြောင်းပြချက်မထိုင်လုံဘူးလားထိုင်လုံနေတတ်တော့ပညာရှိသူတော်ကောင်းဆိုမက်ကကြည့်ရင်လုံလန်းတစ်ခုကိုပြုလုပ်တယ်အချိန်ခါမှာပညာရှိသူတော်ကောင်းကြီးကမိမိပြုလုပ်တဲ့လုံလန်းခွင့်ကြောင့်ရရှိလာမဲ့အကျိုးတွေကိုအမှန်တန်စင်ရည်စင်စားတိုင်းထွာကြတယ်မိမိတို့ရဲ့သူတော်ကောင်းဖြစ်ခြင်းရဲ့လုံလန်းတစ်ခုလုပ်တော့မယ်ဆိုရင်စင်ရည်တိုင်းထွာတတ်ဖို့မလိုဘူးလားလောကကဇာတ်ကြခုံပြောတော့မယ်ဆိုရင်လေစင်ငင်တိုင်းထွက်တတ်ဖို့မလိုဘူးလားလောကကငါပါစားကြည့်တာငါပြောနေတာပြောမယ်ငါလုပ်နေတာလုပ်မယ်ဆိုတော့ပုံစံဖြစ်နေရင်ဘာဖြစ်မလဲဟမ်ဘာဖြစ်ကြမလဲဘုန်းကြီးခဏခဏတော့ပြောဦးပါတယ်ဒီကြီးခက်တစ်ချီလေးတော့နည်းနည်းလေးတော့ဒီညာလေးဘုန်းကြီးပြောခြင်းနဲ့နော်အမ္မပါလိဒီဒါမကြည့်ပါနော်လည်းလုံးလုံးရှိတဲ့ပဇာတိလုံးအောင်မပိတ်နိုင်ခဲ့တဲ့အတွက်တချို့ကသူကခုဖြစ်ဒီလိုက်ရှင်နေလို့ပေါ့နော်နှုတ်ကျန်းအာကျန်းရဲ့နှုတ်ပြန်အာရယတက်တဲ့သူများကိုပြောချင်လို့ပြောတတ်တဲ့ဒီလိုက်ရှင်ဒီပုံစံမျိုးပဲတချို့ကဘုရားဗျာရှင်သံဃာတော်တွေမှာသူကဘိက္ခုနီမှဖြစ်တယ်ဘုရားဗျာရှင်လည်းကွယ်လွန်တော့ဒီပြိဋိဘံစံပြီးရှင်တို့ရှင်ရဲ့ကြီးကတော့ဉာဏ်နေတဲ့ဗျာရှင်ရဲ့တက်တော်ဒီကိုဇေယျော်ကြီးကြီးထားပြီးပို့ပဲကြဒီလိုမျိုးကြီးတဲ့အချိန်ခါမှာဘုရားရှင်မှဒီကလည်းဒီဘုရားရှင်ရဲ့ဇေယျတော်ကိုတွေ့ရောက်ပြီးဘုရားကြောကြတယ်။ဈာန်ရှင်ဘုရားကိုတွေ့လိုက်တဲ့အချိန်ခါမှာရှေးပိုင်းကဘိက္ခုနီမကြီးကပါပါတယ်။မတော်တဆအကြောင်းမလာတာခြေလိုက်နေတယ်။ခြေလိုက်တဲ့အချိန်ခါမှာပဇာတက်ကတရိတ်ကြီးဖတ်သွားတယ်။တရိတ်ကြီးဖတ်သွားတဲ့ပုံရှေးကဘိက္ခုနီမကြီးမတိပါဘူး။ဒီဘိက္ခုနီမကြီးကလည်းယဟန္တာကျင်းမှဖြစ်ပါတယ်။မတိတဲ့အချိန်ခါကျတော့ခင်းစီဆက်ပြီးတော့ဘုရားရှင်ရဲ့ဇေယျကိုလက်ရည်ပတ်ကြ။အမ္မပါဏီအလောင်းဖြစ်တဲ့ဘိက္ခုနီမလေးကနောက်ကနေလိုက်လာတော့ဇေယျကြီးတော်မှာဆွေးစားတဲ့ကိပုံညာတွေ့တော့သူကပါပြောတယ်။ဘယ်ကြီးသာမကဒီညမှာဆွေးစားတဲ့ကိလာပြီးခွေးသွားရတယ်လေ။ဒီစကားလေးတခွန်းပြောလိုက်။ဘယ်နှခွန်းပြောလဲ။တခွန်းပြောတာပါ။ဟာအမညာရီတော်ပါလား။ပါခြင်းနဲ့ပါမယ်မပါခြင်းနဲ့ရှိမယ်ဘုန်းကြီးတော်မပြောတတ်ဘူးနော်အဲဒီလိုပြောလိုက်တဲ့ဒီငကတခွန်းလက်လုံးလောက်ရှိတဲ့ပါဇက်ကလေးကိုမပိတ်တတ်ဘူးငါပါဇက်ငါပြောချင်တာပြောမယ်ဆိုတဲ့ပုံစံနဲ့တော်ကောင်းတွေကိုမဟုတ်မတရားတော့ပြီးပြောတယ်ပြောလိုက်တော့ဘာဖြစ်လဲအရှင်သုံးတော်ကသူဖြစ်ကျင့်ထားတဲ့သီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးတွေကသူ့ကိုအပေတံတားမှာထုတ်ဆောင်ကဲကင်းနိုင်တဲ့သွားဟာမရှိဘူးမရှိတော့ဘာဖြစ်လဲဒေဝိသမနဲ့ငရဲရောက်ငရဲကကျွတ်လာလွတ်လာတဲ့အချိန်ခါမှာအမ္ဘပါဠိဘောအဋ္ဌဘောတိဘောတိဘောပေါင်း200ကျော်ဇက်တဲ့ဒီရသာမအမြဲတမ်းဖြစ်ခဲ့ရဒီရသာမဖြစ်ပြီးနောက်ဆုံးဘုရားလိင်ကြီးမင်းတို့ပိုင်လာတဲ့ဥယျာဉ်တော်အတွင်းတရမင်းဘွာကြမှန်ဘောကလေးဆက်ဆောင်နေပြီးလာဖြစ်တဲ့အတိတ်ကဖြစ်ကျင်ခဲ့တဲ့သီလဂုဏ်ကြီးမျိုးရဲ့စွန့်အားကြောင့်အမတန်အစစ်လှပါတဲ့အမျိုးကောင်သမီးတူတော်ဖြစ်ရပါရဲ့ဒါပေမဲ့လိင်ကြီးမင်းကြီးအများစုပိုင်နေတဲ့ဥယျာဉ်အတွင်းမှာလာဖြစ်တော့သူလူငါလူလူလိုက်ကြတာလိင်ကြီးမင်းသားတွေကဝိုင်းလို့တော့
တရားလူကြီးတွေလည်းနောက်ဆုံးဆုံးဖြတ်ချက်မချနိုင်တဲ့အတွက်အများကြီးဘုံတိုင်းကြီးကြီးဖြစ်စေဆိုပြီးအမိန့်ချရတယ်။နောက်ဆုံးဘဝလည်းဒီသာမမဖြစ်ရဘူးလား။ဖြစ်သွား။ဘာဖြစ်လို့ဖြစ်ရလဲ။သို့ဘောမညာတာဖြစ်ပါလေနော်။ပထမတော့သောတာပန်ပေါ့။သောတာပန်သူကြီးရဲ့နောက်ပိုင်းဟိခုမင်းသားတွေကလည်းတရားမှအရေးမစိတ်တော့တောင်းရတယ်ရပြီးတော့သာသနာပန်ဝင်ရောက်ပြီးတရားပြုတယ်။ယဟန္တာဒေဝီမှဖြစ်သွားပါလေ။ယဟန္တာဒေဝီမှဖြစ်တဲ့ဘဝအရှိဒီသာမမဖြစ်ရဘူးလား။ဖြစ်ရတယ်။ဘာဖြစ်လို့လက်လုံးတော်ကြီးရဲ့မကြက်လေးကိုမပိတ်နိုင်ဘူးမပြင်းမှန်းတဲ့မပြင်းမှန်းတဲ့တဲ့ဘုရောကောင်းတွေကိုတော့ပြီးတော့ပြင်းမှန်းတယ်မပြောဆိုစိတ်မပြောဆိုတဲ့တဲ့စကားတွေကိုနှိမ့်ချင်စဉ်းစားမှုမရှိပဲအရာပြောလိုက်ကြတယ်ဘယ်နဲ့တော့ကောင်းလားမကောင်းဘူးနော်အလားတူပဲသူဘုရောကောင်းဆိုတာကလုံလန်းတစ်ခုလုံတော်မယ်ဆိုရင်မိမိပြည့်စုံတဲ့လုံလန်းခွင့်အတွက်ကျွန်းကျင်ပြီးတိုင်းတာနှိမ့်ခံတတ်တယ်နိုင်ချင်တဲ့ဉာဏ်ရှိတော့မလုံးလားလောရတယ်ခုအရှင်းအနေနဲ့ကတော့ဒီလိုဉာဏ်မျိုးရှိတယ်ဘယ်တော့ကောင်းဖြစ်ပါနော်ကဲဘယ်လေးရန်ဆိုအကြောင်းကိုတင်ပြလျောက်ထားပြီးရဲ့အချိန်ခါကျတော့ခန္ဓာကဒုက္ခယုံမဲ့ဆုလေးခုကိုလည်းမြတ်စွာဘုရားကတို့ကတင်ပြလျောက်ထားဘယ်လိုလျောက်ထားလဲသံဇိဝံဒီဘဂဝါမယားဂုဏ်တဏီမံတဏံဂမိတ္တိသတ္တဟံဒီရောဒကဒီရောဒနာပတာဘဂဝန္တန္တတောအာဂတောပရိသအာဂတေခဏေယောပကောတန္တတေတတေတောလိသာမိယရမေကိခာဩမိသတိတတ္တဝိယောခဏေဘဂဝန္တဥပတေဇမိတောလိသာမိတထာယံဘဂဝါမေရှံပရံဟုခေဓမ္မတေသတိတအာဂတောမေရှံကတိတတိဧဝဟံဝန္တေဧဝဟံဘဂဝန္တဥပတေဣသမိဗတိဘုဒ္ဓမြေဝံထွန်းရင်တောက်ပါတော်မူဝါပိတော်မြတ်စွာဘုရားဘဂဝါဘုဒ္ဓဆောင်မနေခြင်းဖြစ်ခြင်းဤသတိခေမိမယားဖြစ်ခြင်းတော်ဒီဟုသာဒီမှာတဏ္ဏလက်ခံထားအပ်တဲ့ပိဋကပုဂ္ဂိုလ်ကမိတ္တိကြွတော်တော်မူသည့်ဖြစ်ပါလတံတပည့်တော်ကမြတ်စွာဘုရားတပည့်တော်ကအစရိဘုရားရှင်ကိုစောင့်ဝရအတွက်လာရောက်ပြီးဒီကရမတွေကသိစိတ်ရဲ့အခမ်းတတိယကလက်ခံထားခဲ့တယ်။တတိယလက်ခံထားတာကိုအရှင်ဘုရားကြွခဲ့မယ်ဆိုရင်ဒါကသူ့တခု။ဗန္ဒီဘုံတော်မြတ်ဝန်ထွန်းရင်တောင်းပါတော်မူပါပြီတော့မြတ်စွာဘုရား။အဟံဘုရားဒီကနေဤတော်ထတိုင်းတပါးဖဇီရဇနကတဇနဘုဒ္ဓဘာဖဘဂဝန္တဘုရားရှင်ကိုတတ်တော်ခုညာခြင်းကအကတံဆက်ရောက်လာတော့ပရိသံပရိသကိုအကတခရင်ကြီးဟောဆက်ရောက်လာတဲ့ခဏမှာပင်နေဘဂဝန္တဘုရားသာပါတဲ့ခင်ဗျာရှင်ကိုဓာတိတုံးဖူးကျော်ခွေကိုသတ်စီလစ်စာဖြင့်အကရရရှိသည်ဖြစ်အံတိုင်းတော်မှာသနဘုဒ္ဓဘာမှရရှိလာတဲ့ခင်ဗျာရှင်ကိုဖူးကျော်လို့တဲ့ပြိဿတွေရှိကြပါတယ်သူပြိဿတွေဆင်းရဲလာတဲ့ခဏမှာပဲမြတ်စွာဘုရားကိုဖူးကျော်ဖို့ရန်တပည့်တော်ကလျော်ထမ်းကြောင်းမှနဲ့အရှင်ကမြတ်စွာဘုရားခွင့်ပြုကြက်ရရှိရမယ်ဆိုရင်ဒါကဒုတိယစုတစ်ခုနော်နံပါတ်၃နံပါတ်၃ခုမေဖျားဒီရောတန်တာနဲ့ရာဇင်ကနိုင်ခွင့်ခင်ခံယုံမတဲ့ခင်ခါတရားဒီဥပ္ပိသတိသင်္ချောဖြစ်ပေါ်ရလိုက်တရားထုတ်တတ္တမေဝါထုတ်ခင်ချဖြစ်ပေါ်လာတဲ့ခဏ၌ပင်နဲ့တတ္တမေဝါခင်ချထင်းချဖြစ်ပေါ်လာတဲ့ခဏ၌ပင်နဲ့ဘဂဝန္တဘုဒ္ဓဆောင်မလည်းခင်ချတဲ့ကိုဥပသင်္ကမေတောင်းချင်းကခွင့်ကိုလေးစားမှုနှစ်ရှိခဲ့ပြီးဖြစ်အာတတိယနန္ဒမှာယုံမှန်တန်တဲ့တခုကိုဖြစ်ခဲ့ရင်သူဖြစ်နေတဲ့ခဏမှာပဲရှင်ရှင်မြတ်စွာဘုရားကိုသိက္ခာခွင့်ရရှိခဲ့မယ်ဆိုရင်ဒါကနံပါတ်၃ဆုသက္ကဉ္စဗန္ဒီဘုဒ္ဓလူဝန်ထွန်းရင်တောက်ပါတော်မူပါပြီတော့မြတ်စွာဘုရားဉာဏ်ဉာဏ်ကရဏိနာဉာဏ်ယထာအကျဉ်းရတော်တော်အရှင်အောင်ဖြစ်ဘဂဝါမြတ်စွာဘုရားသည်မေတ္တာဖြင့်ဒီလိုယပရမုခေမြတ်ွယ်ရင်၌ယန္တမအရှင်မြတ်တော်ဘုရားကိုတည်တဲ့ဟောကြားတော်မူ၏တထံသူဟောကြားတော်မူခဲ့သည့်အတိုင်းယန္တမထိုမြတ်တော်ဘုရားကိုအာဂန္ဓဝါပြန်ကြွလာတော်မူခဲ့သည့်ရှိသောမေတ္တာဖြင့်ဒီလိုသောအာဂတိတည်းဟောကြားပြတ်တော်မူလဲမူသည့်ဖြစ်အံယသောဘုရားမြတ်စွာဘုရားရဲ့ဒီဟောရဲ့မြတ်ွယ်မှာတရားတစ်ခုကိုဟောခဲ့မယ်ဆိုရင်ပြန်ရလာတဲ့အချိန်ကမှသူဟောခဲ့တဲ့တရားကိုတပြီတော့အတဖန်ပြန်ပြီးတော့ဟောကြားပြတ်တာပြိမယ်ဆိုရင်ပေါင်းလိုက်တော့စုပ်နဲ့ကိုနဲ့လေးခံလေးပါဆိုတဲ့ဒီစုလေးကိုအဲ့ဒီလေးလို့မဖြစ်လဲအေဟောဒီလိုခံလေးပါဟုခေါ်ဆိုအပ်တဲ့သူတူစုညလေးပါကိုပြေနာတော်မူခဲ့ပြီးရှိတော့
အဟံဘုရားဒီလာဒီဘုရားတံဘုနာချောင်းချောင်းဒီကောင်းကောင်းဒီပြည့်စုံတော်မူတာလဲဆိုပြကောဥပဒေတာမီးပြုစုလုပ်ပြပါအာခန္ဓာဘန်းခေါ်တဲ့ဒီခုလေးရကိုလည်းမြတ်စွာဘုရားတပည့်တော်ကိုပေးနေမယ်ဆိုရင်တပည့်တော်မြတ်စွာဘုရားကိုပြုစုလုပ်ပြပါမယ်ဆိုပြီးဒီလိုပြင်းပြမြောက်ထားအဲဒီလိုမြောက်ထားတဲ့အချိန်ကမှလည်းရှင်သာအနန္ဒာလူပဲခန္ဓာဘန်းဆိုတဲ့ရှုဝင်ဆုံးတဲ့လေးကိုသိရှင်သာတောင်းဆိုတဲ့အချိန်ကမှဘယ်လိုအကျိုးအာရိသန္တတွေကိုမြင်တွေ့မြင်လို့တောင်းဆိုနေရပါတယ်ဆိုပြီးတော့ဒီလိုမေးအဲဒီကံကျတော့မှအရှင်အနန္တကရောင်မြတ်ကပါထရောက်ထားတယ်သီတဗန္တိတတကုလဗုဒ္ဓဘဂဝတ်တော်ဩဃတအလဗန္ဓမာအယောအဝတ္တိဒိဗန္တိအနန္ဒဘဂဝတ်တတ္တိအမဂံဂရိယံသင်္ခံကတိဟာထတိဗန္တိဘုဒ္ဓံညောချွလင်းတပ်ပါတော်မူပါပေသောမြတ်စွာဘုရားသီတဤသာသနာတော်ပြည့်၌တဏ္ဍာတရားပြင်းရှမ်းရှိကြသောကုလဗုဒ္ဓမြေကောင်တော်အမျိုးကောင်သမီးတို့သည်ဘဂဝတ်တော်မြတ်စွာဘုရား၏ဩဃာဘဂဝတ်တော်မြတ်စွာဘုရား၏ဩဃာတာအခွင့်ကိုအလဘန္တမြတ်ရှိရကုန်၏ရှိသောမန်ဘုရားဒီတော်ကိုအေဝံဤသောဝတ္တန်ကြီးလျောင်းထားကြလျောင်းထားတတ်ကြကုန်၏မြတ်စွာဘုရားနှင့်တွေ့ခွင့်ဘုရားဝိမရရှိတဲ့တရားမြတ်ကြီးရဲ့ရှိနေတဲ့အမျိုးကောင်သားဖြင့်အမျိုးတော်သမီးတွေဒီတရားတော်မှာရှိကြပါလေ။သုံးဖို့ကလေးကဗျာရှင်ဆံမှဖွင့်ရခဲ့လို့ဗျာရှင်ကဖွင့်ရခဲ့မရခဲ့လို့တမီးတော်ထံလာပြီးတော့တယောက်ထက်တက်ကြပါလေ။ဘယ်လိုဗန္ဒီအနန္ဒအရှင်ဘုရားအနန္ဒသူနိဗ္ဗာန်ကနိုင်ပကဝတ္တမြတ်စွာဘုရားဖြင့်တက်တယ်လို့ကအမင်္ဂံဗျာဒီတော်တော်ကြီးကလေးအိမ်ထဲဒိခါဆောင်ဆောင်တိယထအဓိကိုင်းတော်မူကြပါကုန်။ဤလူဤသောဝန္တန်ကြီးရောဆိုရောင်းသာတက်ကြပါကုန်မြတ်စွာဘုရားအရှင်မြတ်အနန္ဒမြတ်စွာဘုရားနဲ့အတူတကွလက်ဖန်တပည့်တော်ရဲ့အိမ်၌ဆောင်းကိုအထူးခိုင်းတော်မူပါဆိုပြီးတော့လာပြီးဆောင်းထားကြအဲ့လိုဆောင်းထားတဲ့အခါမှာဖြစ်လေသာသီဘဂဝါတက်ထာနာကမိန်းတဲ့အရှင်တက်ရှိသာသီအရှင်ဘဂဝါမြတ်စွာဘုရားနဲ့တက်ထာသို့ဤသောနာဂမိတ္တိကျွမ်းတော်မမှုကြီးဖြစ်ပါအာမြတ်စွာဘုရားကအကြင်ရည်ဤတော့လက်ခံထားတဲ့ဤတော့အိမ်ဝဲကိုမကြွလည်ဘူးဆိုရင်နော်ဒါကအကြောင်းပြတဲ့တစ်ခုနော်ပထမတောင်းဆိုခြင်းနဲ့ပတ်သက်တဲ့အကြောင်းပြချက်နော်ဒုတိယတောင်းဆိုခြင်းနဲ့ပတ်သက်တဲ့အကြောင်းပြချက်တစ်ခုကတော့ဗာလဲအိသုဝိသုခလင်းညီမပရိသန္တမိတ္တအေရှင်တို့ရဲ့ခဏလေးကအနန္တရှိတိုင်းအလိုရှိတိုင်းသောခဏ၌ပဲပရိသန်ဘုရားရှင်အဘုညောခွေဘုညောကိုရန်ဆက်ရောက်လာတဲ့ပရိသတ်ကိုတည်းတော်ဘုရားရှင်အဘုညောခွေကိုလက်လေးဆံမြန်မြန်ရှိခဲ့သည်ဖြစ်အာအလိုရှိတဲ့ခဏမှာဘုရားရှင်ကိုဘုညောကတော့ဘုရားအဲ့ဆက်ရောက်လာတဲ့ပရိသတ်ကိုဘုရားရှင်ကိုဘုညောခွေရရှိဖို့ရန်တပည့်တော်ကဆောင်ရွက်မပေးနိုင်ခဲ့ဘူးဆိုရင်ဒါကတစ်ချက်ကင်းကင်းသာဝေဒီတော်ဩဃတန္တလိသမိကင်းကင်းသာဖြစ်သူရဲ့တန်တန်နဲ့ဖြစ်ပေါ်နေတဲ့ယုံမသံမြတ်ကိုလည်းပဲဘုညာတူတုံးဖဲ့ပင်ရှင်းအံသောဆဩဃတာခွေကနတ်လိသမိမျက်ရှိရဲ့ဒီဖြစ်အံတရားတည်းကတန်တန်နဲ့ဖြစ်ပေါ်လာတဲ့ယုံမသံမြတ်တွေကိုလည်းရှင်ချင်းဘုရားအတွက်အခွင့်အရေးကိုမြတ်ခဲ့လို့ဆိုရင်ဘဝိတ္တိဝတ္တရောဝတ္တရောတုစုပညာတို့ဒီဘဝိတ္တိဖြစ်ပေါ်လာကြပါကုန်၏မြတ်စွာဘုရားတတိယအမောမှာသိရဲ့စကားကိုပြောဆိုလာကြလိမ့်မယ်ဘယ်လိုလဲကိအာနန္ဒတတမလဥပ္ပထတိတိဋ္ဌိကပိသမကဝအနုက္ခန္ဓပရောတိကိအာနန္ဒအာနန္ဒတိဒိဋ္ဌမေအကြောင်းကြောင့်တတသလံဝရောသေမဉ္ဇနောသေမဟိပိသနာဝတ္တဘုရားရှင်ကိုဥပ္ပထတိပြုပုလုံးပြုရဲ့ဒီပါတိအနန္တောအနန္ဒာအိတဉ္ဇံပိအလုကဟံဤနှလုံးသောသူရဟုတ်ပေါ်တာလည်းပဲဘဂဝါမြတ်စွာဘုရားဒီနာကရောတိပြုလို့ရမပေးပါဣတိအေဝံဣဒောသေယဝတ္တရောသိရဲ့ဘွယ်ပြောသူဝေယံတို့ဒီဝိတ္တတိဖြစ်ပေါ်လာကြဘာကောင်းလိမ့်မည်မြတ်စွာဘုရားဟောအနန္ဒဟံမြတ်စွာဘုရားကိုဘာကြောင့်များသူ့ကိုလုံးဝနေရပါလဲခရီးရှင်ကလည်းသူ့ကိုဒီလောက်ခိတ်တော်မှအရှင်းရောက်ပြီးမမေ့နိုင်ပါလားဆိုပြီးကျေရွယ်ဝင်ရုပ်စုပဲဖြစ်ပါမဖြစ်လာပါလိမ့်မယ်မြတ်စွာဘုရားဒါကပထမတောင်းတဲ့ဆုသုံးခုနဲ့ပတ်သက်ပြီးသင်ပြအကြောင်းရရတယ်နော်ဒီတော့အရှင်အနန္ဒမေနေဒီစိတ်ကြီးသိသိလိုက်တဲ့အခါမှာမယဇ္ဇိကကြွမပေးဘူးဆိုရင်ဩမယဇ္ဇိကအနန္ဒကိုဘယ်လောက်ခိတ်ကရှင်းရမပေးဘူးလား
ဒါကအလုပ်ရှိတဲ့အချိန်ကမှပြိဿကိုပြန်ကျင်အဘုရောဘုရားအတွက်ဆောင်ရမပြိနိုင်ဘူးဆိုရင်ဘာဖြစ်တယ်။ဩအနန္ဒဟာဒီလောက်တောင်မှပြိဿကမှရှိရမှုကိုမရပါလားဆိုပြီးကြိတ်ရကြမယ်။နောက်တစ်ခုဖြစ်ပေါ်နေတဲ့ယုံမတန်မြတ်တွေကိုပယ်ရှားဖို့ရအတွက်ဘုရားရှင်ကိုချိန်ကပ်ဖို့မရခဲ့ရင်ဩဘုရားရှင်ဟာအနန္ဒကိုဒီလောက်တောင်မှမရှိရပါလားဆိုပြီးဘုရားတွေကကြိတ်ရကြည့်နေကြတယ်မယ်။ဒီလိုဆိုရင်တကယ်ကြီးသိစိတ်ကြီးပါဒီရှင်မျိုးကဟာလည်းမတောင်းနိုင်ဘူးလားတောင်းနေနေတယ်ဒါပေမဲ့ဘုန်းကြီးရဲ့ရည်ရွယ်ချက်ရဲ့ဆရာတော်ဘာသာအမိန့်ရှိနေတယ်ဘုန်းကြီးတရားဟောင်းနေတဲ့သိရလို့ပြောတာဘာလို့ဘာစောင့်ပြောတာတော့မဟုတ်ဘူးနော်ဘာမိရှိနေဘုန်းကြီးကမ္မထမ်းဆရာကိုဘုန်းမြတ်ဟောရာဒီလိုကောင်ဘုရားဖူးရတာမှလွယ်ဦးမယ်ကမ္မထမ်းဆရာဖူးဝရံနဲ့တော်တော်ခက်တယ်ဘုန်းကြီးကအဲ့ဒီလိုမဖြစ်အောင်လို့တချို့ကအကြံပေးကြတယ်ဆရာတော်မနာရဘူးနားရအောင်အချိန်ကြီးသတ်မှတ်ပြပါမလုပ်ပါနဲ့။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့သူတို့မရှင်းပါဘူး။ဥမာဘုန်းကြီးနဲ့ရှင်းတာပါနော်။ဆရာတော်ပြခုလာတာကလွယ်အောင်ပဲကမ္မထမ်းဆရာဖူးရဖို့အမတန်ခက်တယ်တဲ့။သူတို့ကြီးတစ်ပါးကသိလို့ရရင်သူတို့တစ်ပါးကအမေ့ရှိလို့ဘုန်းကြီးကဒီစကားလေးစွန့်နေ။ဒါကြောင့်ဘုန်းကြီးဖြစ်တဲ့ပုံစံဖြစ်သိတော့မလုပ်ချင်ပါဘူး။ဘုရားရှင်ရဲ့ဆိုလောကမှာပုဂ္ဂိုလ်လူကြီးနေနေအဲမိစ္ဆာကောမဆိုဆက်ရောက်လာတဲ့မိစ္ဆာတွေကအဲအချိန်မကြီးဘုညာဘုညာအတွက်ခုပြင်ကိုပြနေနေတယ်ဆိုဆရာရှင်ကတော့နော်ဒီလောကလုံးမှာအတားလို့အမြန်ဆုံးဖြစ်နေတဲ့ပုဂ္ဂိုလ်တို့ကမိမိခြံပေါက်တော့ဘုရားဘုရားဟောရန်ဆက်ရောက်တဲ့ပြိတ္တကောအချိန်ကြီးဘုရားပြန်ပြေးနိုင်သေးတယ်ဆိုရင်ဘုရားရှင်ရဲ့ခြေတော်မှာကပ်နေတဲ့ခြေမုံလောက်တော့အစ်စ်မရှိတဲ့ဥစ္စနာတော်ငပါမှတယောက်ကဘာဖြစ်လို့ဘုရားပြန်မပြေးနိုင်ရမှာလဲဟုတ်တယ်မလားလူချက်ကြီးရှင်းစားတဲ့မှာကဲနောက်တစ်ခုဘဂဝန္တောသဗ္ဗရာမုခမံပုသိတတိယအောသောအနန္တဂါတဣဒံသုတ္တဣဒံသရကံကတ္ထတေတိတာတိသနာဝန္တသဗ္ဗယံဒီလည်းပဲပရမုခပရမုခမြက်ွယ်၌မံဗျာတိတော်ကိုပုစိတ္တံဒီမြင်းမြတ်ချပါကုန်လိမ့်မယ်မြတ်စွာဘုရား။ဘုရားရှင်ရဲ့မြက်ွယ်မှာတပည့်တော်ကိုမေးကြလိမ့်မယ်ဘယ်လိုမြင်လဲ။အာဟုသောအနန္တငါရှင်ကအနန္တအယံကထဥက္ကတကိုဣဒံတုတ်တဤတုတ်တကိုဣဒံသတ္တကဣဇတ်တော်ကိုကထအဘယ၌ဒေသိတဟောကြားသတ္တဆုံးဖတ်တော်မူအပ်ပါသည်။မရှင်အနန္တဒီကထကိုဘုရားရှင်ကဘယ်နေရာမှာဟောသွားလဲ။ဒီသုတ်တံကိုဗေညာမှာဟောတယ်ဒီဇတ်တော်ကိုဗေညာမှာဟောတယ်ဆိုဒီလိုမိကြလိမ့်မယ်သဇဟန္တနာသံဘာဂေတမေဘုဒ္ဓံနိဝတ္တရာဣတကမိအာဟုသောနတ္တနာတိကတ္တမတောဆံယဝိယဘဂဝန္တအဝိဇဟန္တောဒီကရတ္တဝိစရတိတိအဟံပြေတောဤတံထုမိဘုံကိုတသီနတ္တံဘာဂေတမေပြည့်ပြည့်စုံစုံမဖြစ်ဆိုနိုင်ခဲ့သည်ဖြစ်အံဒီဒါကဘယ်မှာဟောတယ်ဒီဇတ်တော်ဘယ်မှာဟောတယ်ဒီတော့ကံဘယ်မှာဟောတယ်စသည်ဖြင့်မေးကြတဲ့အခါတပည့်တော်ကပြည့်ပြည့်စုံစုံအဖြစ်မပင်းနိုင်ခဲ့ဘူးဆိုရင်ဘုန်းကြီးတန်ဒီဝတ္တရောဝတ္တရောကဲ့ရဲ့ဘွယ်တို့ဒီဝိသန်ဒီဖြစ်ပေါ်လာကြပါကုန်လိမ့်မည်မြတ်စွာဘုရားတပည့်တော်အပေါ်မှာကဲ့ရဲ့ဘွယ်ဒီဖြစ်ပေါ်လာမယ်ဘယ်လိုလဲအောသောငတ်ရှင်အနန္တဣတကမိအင်္ဂါကိုတော်လည်းပဲတွင်တင်သီနာသနာတိမသိရှိလေသလားဒါကြလို့တော့မှမသိဘူးလားဒါလေးတော့သိမသိဘူးလားကတ္တမဘေကြောင့်တွန်းနေသည့်ဆာယဝိယအရင်ကတော့ဘဂဝန္တမြတ်စွာဘုရားကအဝိဇ္ဇာတော်မစွန့်တော့ဖဲဒီကရတံနိမိတ္တရာရှင်မစ္စတော်ရှင်ကကဏ္ဍပါလဝိစရတိလက်လည်းကျက်စားဖြင့်နေပြီတနည်းဟင်ဘာကြောင့်ဒီဟာအရင်ကဖဲမြတ်စွာဘုရားနောက်တော်ကလိုက်ပြီးတော့မြတ်စွာဘုရားကိုမစွန့်လှုပ်ဖဲနိမိတ္တရာရှင်မစ္စတော်အချင်းကကဏ္ဍပါလလက်လည်းကျက်စားနေရတယ်လေဆိုပြီးတော့ဒီလိုအကိယဝေတွေပြောကြလိမ့်မယ်နော်ဣန္ဒဟံဗြဟ္မုခတိတိတ္တသေဓမ္မတာပုဏ္ဏကထဏံအိသံမိတေနထိုအကြောင်းတရားကြောင့်အဟံပြတိတော်တိဗြဟ္မုခဘယတိတော်ယံမျက်ကွယ်၌တိတိတ္တသေဓမ္မတာဟောကြားပြတာဆုဆုံးမတော်မူအပ်သောတရားတော်ဤလည်းပဲပုဏ္ဏနောကတပံကထဏံဟောကြားပြတာဆုဆုံးမခြင်းကိုအိသံမိအလွှဲရှိပါသည်မြတ်စွာဘုရားဒါကြောင့်တိတိတော်ယံမျက်ကွယ်မှမြတ်စွာဘုရားဟောကြားပြတာဆုဆုံးမတဲ့တရားလေးရှိမယ်ဆိုရင်ဒီတရားတွေကိုလည်းပဲနောက်ထပ်တပံတပည့်တော်အပြန်ပြီးဟောကြားဖို့ရန်အတွက်တပည့်တော်အလိုရှိခြင်းဖြစ်ပါတယ်ဆိုပြီးတော့သင်ပြထယောက်ခန်းဒါကပါတယ်ခံလေးပါခေါ်တဲ့စုလေးပါပဲနော်အရင်ကကြတော့မှဘုရားရှင်ကလည်းဘဂဝါပိတ္တအတ္တတိဘဂဝါပိဘေဝုဏ္ဏ၆ပါးတည်းဖြင့်ဘုရားရှင်ကလည်းပဲ
အန္တတောအရှင်အနန္တကုရောမြတ်အာဤမေအထာဝရိဤရှင်ဘဂုံသောသုတောကအတ္တာတိပိဋကတော်မူခဲ့လေသည်သုရှင်ပါလုံးဖျားရှင်ကလည်းပြေးလိုက်ပါတယ်ခွင့်ပြုလိုက်နော်ဧဝံဤမေအထဝရိအေတဝနိဘတုပတ္တကောဟောတိဤဧဝံဤသို့လျင်ဤမေအထဝရိအေရှိဘကုံသောသုတုကောကိတဝယူတော်မူ၍နိဘတုပတ္တကောဖျားခြင်းအားအမြဲတမ်းပြည့်စုံလုံကျွတ်တဲ့နိဘတဥပဒကယဟန်တော်တိဟောတိဖြစ်ခဲ့လေပြီ။ဒီသုရှိမကောလက်ခံပြီးမှသာသင်ဘုရားရှင်ကိုနိဘတဥပဒကအမြဲတမ်းပြည့်စုံလုံကျွတ်တဲ့ယဟန်တော်အဖြစ်တော်ရောက်ရှိသွားတယ်။ထိုရင်ကမဘုရားရှင်ဒီဝါတော်20ရှိပြီဖြစ်တဲ့နိဗ္ဗာန်ဥပဒကအဖြစ်နဲ့အမြဲတမ်းပြည့်စုံလုံလောက်တဲ့ဥပဒကရာထူးကိုနှစ်ပေါင်း25နှစ်တိုင်တိုင်ဆက်လက်ပြီးထမ်းရချောင်းရမှာဖြစ်ပါတယ်နော်တတိဝဌာနတရတအာထာယကပ္ပတတသဟတံပုရိဒဏံပါရမီနံဖလံပါဖို့နိတတိဝဌာနတရတထိုရာထူးဌာနတရဤဖြင့်အာထာယအလုံးငါကပ္ပတတသဟတံကဗန္တသိဟုကလပလောပုရိဒဏံပါရမီနံဖြစ်ခြင်းစေဘူးအခေတောကောင်းမှုကုသိုလ်ပါရမီတို့ဤဖလံအကျိုးတရားတို့ပါပုတ်ရင်ဆက်ရောက်တော်မူခဲ့လေပြီ။ဒီအကျိုးတရားကိုဆက်ရောက်လာတာကကမ္ဘာတစ်သိန်းနဲ့ရှိပြီးတော့ပါရမီဖြစ်ခဲ့ရပါတယ်။ဘုဒ္ဓမုဒ္ဒရာဘုရားရှင်သာသနာတော်ကနေစတင်ပြီးတော့ဘုရားရှင်ရဲ့ဥပဒကအလုံးအကျိုးရတုကိုရရှိဖို့ရန်အတွက်ပါရမီဖြစ်ခြင်းခဲ့တယ်။ထိုပါရမီကောင်းမှုကုသိုလ်ကံတို့ရဲ့အကျိုးတရားတွေဒီနေ့အခါမှာမဖြစ်တယ်လေ။ဆက်ရောက်လာပြီ။သောဥပဒကဌာနလက်ဓာတိဝတ္တတော်ပဋ္ဌာယဒန္တံဗလန္တတုဟိတေနဥဒကိဏတိဝိတေနဒန္တကတေနဟတ္တမတ္တပရိကမိနဝိသိပရိကမိနခန္ဓာကုရုပရိဝေနတမိသနေနာတိဧဝမတိကိစ္ဆာဟိဥပဒဟံတောဣမယနာမဝေလယတ္တုဣမနာမလတ္တဝတ္တေဣဒါနာမကတဝတ္တေဒီဝဒဘဂံတန္တိကဝဇရဟုတ်တဝရတိဘဂံတမနန္တရိဒန္တတိမေကံဒိတဝဧကရတေကန္တာကုတိပုဝေနနဝဝါရီအနုပရိယာယတိဝိညာဉ်ကတော့နည်းနည်းရှင်းသွားတယ်နော်။ဘာပြောလဲ။မန္တောရှိအနန္တကုရောမြတ်တိဥပဒကဌာနဖြစ်ရှိအပြုစုလုံချုပ်ဖြင့်ဥပဒကယတုဌာနတကကုလတ္တဒီဝတ္တတော်ရရှိတဲ့နေ့မှပဋ္ဌာယဆက်ပြီးကန္တာမလန္တကုရောဆေဘညံတော်အဆေမနှင့်ပြည့်စုံတော်မူသောဖြစ်ရှိအားဒုဟိတေနဥဒကိဏနှစ်မျိုးသောရေဖြင့်ရေဘယ်နှမျိုးတဲ့လဲ။နှစ်မျိုးပါရေးလဲရေဘူးကတစ်မျိုးရေအေးကတစ်မျိုးနော်တိဝိဒေနတန္တကတိနာသုံးမျိုးသောဓမ္မူဖြင့်ဓမ္မူကဘယ်နှမျိုးလဲသုံးမျိုးဓမ္မူသုံးမျိုးတော့ဘုန်းကြီးနည်းနည်းမိတိတွေပဲအရှိနည်းနည်းလေးပြောနည်းနည်းအလေလက်ကနည်းနည်းမာရာရဲ့သုံးမျိုးနဲ့တွေ့တယ်နော်ကဲဗန္ဓပိကမိနာရှင်လက်ကိုဆုံးနေခြင်းလုံငန်းရဖြင့်ပိဋိပရိကမိန္တကြောင့်ကိုဆုံးနေပြီလုံငန်းရဖြင့်ကန္တာကုတိပြိဝေနေဝိနသမင်းဇနိဌကန္တာကုတိကြောင့်သောအဝင်အတွင်း၌တရားစီလက်ခြင်းကိစ္စရဖြင့်ဤသည့်ဧဝမန္တိကိစ္စဤဤသို့အစတိသောကိစ္စဝဝါထုဖြင့်ဥပဒဟံတော်ပြုစုလောကျွေးခြင်းနန္ဒေသောသောအိယတပြီဆိုရင်ပေါ့ဘုရားရှင်အတွက်ရေဘုံလေးကိုအသက်ရှင်ရှင်ထားတဲ့ရေအေးလေးလည်းသတ်မှတ်ခြင်းစဉ်ရှင်ရှင်ထားဘုရားရှင်မျက်နှာသစ်တော်မူခဲ့နေရမှာရေဘူးတစ်ခွက်ရေအေးတစ်ခွက်နှစ်ခွက်ကိုရောပြီးတော့အနိနာချက်ခံပေး။ဘုရားရှင်အလိုရှိတယ်လို့စက်ပြီးတော့အသုံးပြုရန်အတွက်ဖြစ်တဲ့တပူမှလည်းခုနကပြောသလိုသုံးမျိုးပဲ။နန္ဒေစောစောအိယာထားတဲ့အချိန်ကမှသွားတိုက်ဖို့ရန်အတွက်တပူသုံးမျိုးအနမသိချက်ချက်ထားပေး။နော်။ဒါရင်လို့ဆိုတော့မကတိဘူးဘုရားရှင်လက်တော်ကိုဆုံးနေပြီလေခြေတော်ကိုဆုံးနေပြီလေကျောင်းဆုံးကိုဆုံးတဲ့ပြီးချင်းဆက်ပြီးဖြင့်ဒီလိုဝိယဝိဆက်တွေကိုလည်းဆောင်ရွက်ပေးတယ်။ဘုရားရှင်သတင်းတော်မူရဖြစ်တဲ့ကန္တကုတိပရဝံအတွင်းနဲ့တပည့်စီလဲခြင်းဆက်တဲ့လုံလုံကိစ္စရတွေကိုလည်းအမျိုးမျိုးပြုလုပ်ပေးပါတယ်။ဘုရားရှင်ရေချိုးမှုရအတွက်ရေချိုးမဲ့ရင်ဘုရားရှင်ခြေဆီးမှုရအတွက်ခြေဆီးဖို့ရေဆက်ပြီးဖြင့်ဒီလိုတော့ရင်တော့ရင်အမျိုးမျိုးတွေကိုလည်းစီမံခန့်ခွဲပေး။အဲဒီလိုသူစုလုံးလုံးပြီးတော့ဘာဖြစ်လဲ။ဣမယနာမဝိလာယဣမိရှိသောအချင်းနဲ့တတ်တော်မြတ်စွာဘုရားအဖို့ဣမယနာမလက်ဤအမိရှိသောအမှုကိုလက်တော်ရခြင်းကဝတ္တတိသိဣဒါနာမဣမိရှိသောအမှုကိုကတော်ပြုခြင်းကဝတ္တတိသိဣဟောဒီချိန်ကျလို့ရှိတော့ဘုရားကလည်းလုပ်ပေးသေးပြီဒီချိန်မှာကျလို့ရှိတော့ဒါမျိုးလုပ်ပေးနေတယ်ဒီချိန်မှာဘုရားရှင်ကဒီလိုပြည့်စုံမှုကိုရတဲ့နဲ့သူကဒီလိုသဘောပေါက်ဘယ်လိုသဘောပေါက်ပြီးတော့ဘာဖြစ်လဲနိဗ္ဗာန်ဘဂတိကလပ္ပသောတဏိကဝဇရော
ဘုရားရှင်ခံတော်မှာအနိမန်းလိုက်တဲ့လေလေကျဆလျက်ဟုတ်တော်ဖြစ်ပေရတိဘာကသမဏန္တရိညင်အဖို့ရဲ့အပိုက်ခံနိုင်ညင်မိုက်ရောက်လာတယ်နေပိုင်းမှာဘုရားရှင်ရဲ့အနိမန်းမှန်တယ်အမြဲတမ်းကျဆနေတယ်ညင်မိုက်ရောက်လာတဲ့အချိန်ကကြတော့လည်းမဖြစ်လေဒန္တလီဘူကစီမင်းတို့တိုင်းကုန်ပြီတော့ဆွဲကိန်းလျက်ဧကရတိတညင်၌ကန္တကုဏီပြိဝေနကန္တုံပရဝံကြောင့်တော့ကန္တကုဏီပရဝံကြောင့်တော့နဝဝါရီကိုကြည့်တို့တိုင်းတဲ့အနုပါရိယယတိလှဲ့လဲ၍နေတတ်ပေ၏။ရှင်မိတို့တိုင်းကြီးကံပြီးတော့ဂန္ဓကုတိကြောင့်တော့ကိုတညမှာဘယ်နှကြိမ်လဲ။ကိုကြိမ်နော်။ကိုကြိမ်ဆိုတာကဟိုခေတ်လူငယ်တွေထင်တဲ့ပုံစံမျိုးတော့ဟုတ်ချင်မှာဟုတ်ပါဘူး။ကိုကြိမ်ပြီးရင်ပြီးတော့ဆိုကိုကောခမင်းမြန်လျှောက်တဲ့ကိုကြိမ်မျိုးတော့ဟုတ်သလား။မဟုတ်ပါဘူးနော်။သူကအချိန်လေးနဲ့ညံ့တာပြီးတော့ဘယ်ချိန်ကြလို့ချင်းမြတ်စွာဘုရားခေါ်မလဲဆိုတဲ့ပုံစံမျိုးပေါ့နော်ဧဝဉ္ဇဟိတာဟောတိသဇိမေထိဏမေတောအဂမိယတတပလိဘဂဝတ္တေပရိဝသနာတတောနတ္တကုနေယတိအတတအရှင်အနန္တကုရောမြတ်ရဲ့တန်တဲ့ဧဝဉ္ဇသောအကျဉ်းစီစီဟောတိဖြစ်ပေါ်၍နေပေ၏ဘာဖြစ်လို့ဒီလိုကိုကြီးလှည့်နေရတယ်ဆိုသုတ္တနာမှာကျဉ်းစီစီကုဖို့တကုရှိနေတယ်နော်တန်စီအကိဉ္စမင်္ဂအိတန္တဟဲ့ဒီနမိတ်တံအိရှင်ငိုင်းကြီးဟုဒီနမိတ်တံတရားဒီဩဂမယတဝိဟိလက္ခတိပညာံဒါနပလိကုရောဆေဘညနောဆေဘဖြင့်ပြည့်စုံသောဘုရားရှင်သည်ဘေဘတ်တန်ဒီခေါ်တော်မူကလေးရှိသောပတိဝေစနံခွန်းတုံပြန်ခြင်းကိုဓာတုံပြီးခြင်းခန္ဓာတကုဏီယမစွန့်နိုင်ခဲ့သည်ဖြင့်အိတိဤသောနတကုဏီယမစွန့်နိုင်ဖြစ်လျက်အိတိဤသောနှလုံးပိုက်၍ဧဝဤသို့သောစိတ်အကြံစီသည်အဟုတ်ဖြစ်ပေါ်၍နေခဲ့လေပြီ။အငယ်ရင်းကငါတဏ္ဍာမအိတ်ချင်းနိုင်ကြီးဟုဖြစ်ခဲ့မယ်ဆိုရင်မြတ်စွာဘုရားခေါ်တဲ့အချိန်ကမှငါကပြန်ထုနိုင်မှာမဟုတ်ဘူး။ဒီလိုစိတ်ထဲမှာသဘောပေါက်တယ်။အဲဒါကြောင့်ရှင်မိတဲ့ဒုက္ခကြီးကြိုင်ပြီးတော့ကိုကြည့်ကိုကြည့်တိုင်တိုင်တညတညမှာဘုရားရှင်ကဏ္ဍကုရိကြောင့်ကိုလှည့်လည်ပြီးခေါ်လိုက်ရင်အသိဖြစ်နေအောင်နော်။ဒီလိုပါရမီတွေကိုဘုရားရှင်အတွက်ဖြစ်ခြင်းစီပူပေးခြင်းနဲ့အတွက်ပါရမီဖြစ်ကြတာဘာလို့ကြလဲ။ကမ္ဘာတစ်သိမ်းနဲ့ချင်းပြီးတော့ပါရမီဖြစ်ခဲ့တယ်။နေတဲ့လုံလဝရိယလို့ပြောနေသလား။မပြောနဲ့ပေါ့။အလွန်လုံလဝရိယကြီးမားတယ်။တတ္တမတဗာရတိဌန္တတိနိကဟထေနနမௌဇတိ။တတ္တမထုကြောင့်တဗ္ဗရတိညင်သုံးရန်တို့ကလပလုံ။ဌန္တဒီမိကံရှင်မိတိုင်းတို့ကိုဟထေနလက်ဖြင့်နမௌဇတိဘယ်တော့မှမလွတ်ပေ။ရှင်မိတိုင်ရှိတဲ့ဒုဒ္ဒဏီတခုတညာလုံးဘယ်တော့မှမလှုပ်ဘူးဖယံခေါ်လို့ရှင်အသိဖြစ်နေအောင်ကြည့်ဒီမိမမရှိတဲ့ဘုရားကခုနေကခေါ်မယ်ဆိုရင်ဒီကကြီးတွေဘယ်နဲ့နေမလဲအလုံးတော့အိပ်ပျော်နေကြလိမ့်မယ်ဖြစ်နေနော်ကြည့်ဣဒ္ဓမာတေကံဝုထုဣဟိကအရှင်အနန္တဂုရောမြတ်အတွက်ဝုထုမိမိအမရဘာဂိမန္တတတ္ထဇေတဝေနေဝိဟရံတော့အနေကပရိယယိနဓမ္မဗန္ဒာဂရိကအနန္တထေရသဝနာကတိတဝါထေရံဥမသမိသာသနိဘုသုတနာတတိမန္တနာဂတိမန္တနာတိတိမန္တနာဥပဒကနိသဘေခုနာဧကထာနိတပိတိအပရမံဤနောက်အဖို့၌တတ္ထမြတ်စွာဘုရားဒီစေတဝဏိစီတော်ကြောင့်တော်နှင့်ဝိဟရဏတော်တရင်သောတော်မူစဉ်အနေကပရိယယိနဓမ္မမကများပြားသသသောအကြောင်းပရိယဖြင့်ဓမ္မဗန္ဓဂာရိကအနန္တထေရသဓမ္မဗန္ဓဂာရိကတရားဗန္ဓံဆိုဖြစ်တော်မူသောအရှင်အနန္တမထေရ၏ဝဏ္ဏကိုကျေပြုကိုကတိတော်ဟောပြောတော်မူပြီးနောက်ထေရံရှင်အနန္တကိုရောမြတ်ကိုအိမတမေသာသမီဤသန္တရောမြတ်အတိနှင့်ဘုသူတနာများသောအကြအမိဘုသူတရှိကြကုန်သောယဟအပေါင်းတို့တွင်တတိမန္တနံဘုရားရှိ၏တရားတော်ကိုဆောင်ထားခြင်း၌တတိအကုံကြကုန်သောပုဂ္ဂိုလ်တို့တွင်ဂတိမန္တနံညာနာဂတိအကုံကြကုန်သောပုဂ္ဂိုလ်တို့တွင်ဒိဋ္ဌိမန္တနံလုံလောဝိရိယကြီးမားကြကုန်သောပုဂ္ဂိုလ်တို့တွင်ဥပါဒကနံဖျားရှိအပုစုလူကြီးခွင့်ရရှိကြတဲ့ဥပါဒကရာတူရှိကြကုန်သောဘိက္ခုနာယဟန်တို့တွင်အကန္ဓာနိအတ္တဆုံးအမြတ်ဆုံးဌာန၌တပည့်တိထားတော်မူ၏နာဘုထမအနေနဲ့ပြန်ပြောရအောင်မနော်။အရှင်အနန္တကုရောမြတ်ကဤကိလေသာဝေဒုဘယ်နှခုရတယ်။ငါတို့နံပါတ်၄ကမဟုတုဒ္ဒ။ဘုရားရှင်ဤဝိရိယလုံးကုန်ခေါ်ဆိုအပ်တဲ့တရားတော်ဒီကိုသူကအလုံးနှုတ်ကုန်ဆောင်ထားနိုင်တယ်။ဓမ္မဗန္ဓဂာရိကတရားဗန္ဓစုအဖြစ်နဲ့အလုံးဆောင်ထားနိုင်တယ်။စိတ်ပင်ဤအနေနဲ့သိထားရဲ့။ရှင်ဤအနေကလည်းထိုအချိန်ကမှသောတ္တပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်စိတ်ဤတဲအောင်
ယုံနာကြောင့်ဒီသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအဒုက္ခအခြင်းအတ္တအခြင်းအတ္တကိုမောတပတိမညာဘုံဉာဏ်စိတ်တည်တောင်နိဗ္ဗာန်မြင့်မောက်ပြုနိုင်သည်တောင်သိသိထားတယ်။သိသည်ဖြစ်သည်နော်။ဒါတော့သိသည်ဆိုတာကတော့ဘုန်းကြီးတို့ပြိဋကသုံးပုံပေါ့နော်။လေရံဖျားရဝဟရနဲ့ပြောမယ်ဆိုရင်ပေါ့။ဘုရားရှင်ပြိဋကသုံးပုံမှာဟောထားတဲ့တရားကြီးကိုအရှင်မြင့်ပြီးတော့ထုတ်ယူလိုက်မယ်ဆိုလို့ရှိရင်ဘောဓိမြတ်ကြီးရဲ့တရား38ပါးရရှိပါတယ်။ဘောဓိမြတ်ကြီးရဲ့138ပါးကိုတဖန်ဖြတ်ပြီးတော့အရှင်မြင့်ပြီးထုတ်ယူလိုက်မယ်ဆိုလို့ရှိရင်မဂ္ဂင်8ပါးမဂ္ဂင်8ပါးကိုလည်းအရှင်မြင့်ပြီးတော့ထပ်ပြီးထုတ်ယူလိုက်တော့ဘာရှိလဲ။သီလမဂ္ဂင်မမာတိမဂ္ဂင်ပညာမဂ္ဂင်ဆိုတဲ့မဂ္ဂင်၃ပါးပဲရတယ်။အဲဒီမဂ္ဂင်၃ပါးမှာလဲသီလမဂ္ဂင်တမာတိမဂ္ဂင်ဆိုတဲ့ဒီမဂ္ဂင်၂ပါးကနာမတိတမာသင်္ကပ္ပဆိုတဲ့ပညာမဂ္ဂင်ကိုသွားပြီးတော့ဥတိုက်နေတယ်။ဥတိုက်လိုက်တဲ့အခါကျတော့နာမတိဉာဏ်ပညာဖြင့်ထွင်းဖို့ပြီးသိရမယ်သစ္စာ၄ပါးကိုအလုံးသွားဥတိုက်တယ်လို့ဆိုလိုတော့ဒီတော့အရှင်အနန္ဒဂရုမြတ်ရှင်မိမိရဲ့သောတပတ္တိမညာဘုံဉာဏ်ဖြင့်သစ္စာ၄ပါးကိုဟုတ်တိုင်းမှန်စွာထုတ်ဖြင့်မသိဘူးလားသိနေတယ်။ဘုရားရှင်ရဲ့ပြိဋကတ်အေကိုအရှင်မြင့်ပြီးထုတ်လိုက်တဲ့အခါသစ္စာ၄ပါးမှအလုံးသွားပြီးတော့ဥတိုက်ကြတယ်။သစ္စာ၄ပါးကိုလူကိုယ်တိုင်ထုတ်ထွင်းသိနေတဲ့အတွက်သင်သိဉာဏ်ဤဘက်ကလည်းဘုသုတ္တရှိပြီးဖြစ်တယ်။ဘုရားရှင်ရဲ့ပြိဋကတ်တော်ဒီကိုနှုတ်ကိုဆောင်းနိုင်တဲ့အတွက်မင်းမိဘကလည်းဘုသုတ္တရှိတယ်။သူတို့ဘုသုတ္တရှိတဲ့ပုဂ္ဂိုလ်မျိုးဒီသာသနာတော်မှာမရှိဘူး။သူကဘုသုတ္တအများဆုံး။နောက်တစ်ခုတတိမန္တတတိအကောင်းနဲ့ဘာဖြစ်လဲ။မြတ်စွာဘုရားရဲ့တရားတော်ဒီကိုဆောင်ထားနိုင်တဲ့တတိကတခြားတခြားပုဂ္ဂိုလ်တွေနဲ့အကောင်းနဲ့။ဘုရားရှင်တကြီးဟောလိုက်တဲ့တရားမိတ်ကြောက်သွားတယ်လို့ရှိသလား။မရှိဘူး။ဒီလိုပုဂ္ဂိုလ်မျိုးလောကရှိနိုင်ပါမလား။မေးစရာတော့ရှိတယ်နော်။ဘုန်းကြီးရဲ့ကျေးဇူးတော်ရှင်ဆရာတော်တစ်ပါးကတော့သူ့ရဲ့ငယ်ချိန်ကအတွေ့အကြုံလေးတစ်ခုကိုအမိရှိဘူးပါတယ်။ငယ်ချိန်ကြီးညာမှာသူတို့ဇာတိလိုက်တစ်ခုမှတရင်လုံးတော်မူစဉ်ရှင်ကာကကိုင်းလေးတစ်ပါးရှင်သုံးဒရလို့ခေါ်တယ်။ဒီကိုဉာဏ်သိကောင်းတဲ့တစ်ခေါက်ဖတ်လိုက်ရင်စားတဲ့အလုံးရတယ်မှတ်မိတယ်ဆိုလို့ဆရာတော်ကမယုံတော့သူကစန့်ကြည့်တယ်။တပိတ်ချင်းနဲ့ကိုင်းလေးနဲ့ဆုံးတော့ကိုင်းဘုန်းကြီးဟောဒီမှာအရိယာဂါထာတစ်ခုကိုရွတ်ပြမယ်ကိုယ်နာတိချာထောင်ကြည်သံခက်ပြီဆိုတဲ့အရိယာဂါထာကြီးတစ်ခုကိုဆရာတော်ကညက်ပြီးတော့သူ့ရှိမှရွတ်ပြလိုက်တယ်။ကဲကိုယ်စိုးစမ်းဆိုတန်းနေတယ်ဟာတဲဟုတ်ပါလားဒီကိုယ်။ဒါနဲ့နောက်6လလောက်ကြာတော့ဒီကိုယ်နဲ့တပိတ်စီးတဲ့နေရာမှာတစ်ခါပြန်ဆုံးရန်နဲ့ကိုယ်ဟိုတုန်းကညွတ်တဲ့ဂါထာလေးရွတ်ပြစမ်းမှဆိုအလွတ်ပြန်ရွတ်ပြလိုက်တာတန်းနေတယ်။ဘယ်နဲ့တော့ယုံနေရရှိလားမရှိဘူးဆိုပြီးနဲ့လက်တွေ့ဒီလိုပုံကမျိုးတွေရှိပါတယ်။အဲ့ဒီပုံကဟာဒီမနေ့ကြက်လိုက်ရင်ဂါထာ900ရရတယ်ရှင်အနန္ဒတို့ဉာဏ်မျိုးပဲနော်ဒါကြောင့်ဒီလိုတတိအကောင်နေတဲ့သရောကောင်းကြီးကိုဖြစ်မှလည်းရှိတယ်တော့ဉာဏ်ခါရှိတတ်ပါလေနော်အရှင်အနန္ဒကရုဏ်မြတ်အဖို့ကတော့ကမ္ဘာလေးလေးနဲ့ချီပြီးတော့ဒီလိုပါရမီမျိုးစီတွေကိုကျက်ချက်ရရှိဒီလိုပါရမီမျိုးစီတွေကိုကျက်ချက်သင်ပြုခဲ့တဲ့သရောကောင်းဖြစ်တော့ဒီလိုတတိအကောင်နဲ့နေရာမှသူကအတားအမြဆုံးဖြစ်ရပြန်တယ်နောက်တစ်ခုဂတိမန္တာမြတ်စွာဘုရားဟောကြားတဲ့ပုံစံအတိုင်းတစ်လုံးမကြံတပုဒ္ဓဗာဒမှမကြံအကျဉ်းအကြံကုန်းကုန်းစင်စင်ထိုးထွင်းသိနိုင်တဲ့ဉာဏ်တော်လည်းသူ့မှာရှိဘုရားရှင်ဟောလိုက်တဲ့တရားကဘယ်လောက်ပဲမြန်မာစီဉာဏ်ကြီးတော့ဉာဏ်မကြီးဉာဏ်ကြီးတဲ့တရားတွေကိုရှင်းရှင်းလင်းလင်းအကုန်လုံးလိုက်ပြီးတော့သိနိုင်တဲ့ဉာဏ်ရှိနေတယ်ဒါကြောင့်ဂတိမန္တဘုရားရှင်ရဲ့တရားတော်နဲ့ပတ်သက်ပြီးတော့ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်တွေထဲမှာလည်းအသာဆုံးအမြတ်ဆုံးဖြစ်ရပြန်တယ်နောက်တစ်ခုနိဒိမန္တာမြတ်စွာဘုရားရှင်ရဲ့တရားတော်တွေကိုသိတဲ့နေရာမှာလဲလုံးဝဝိရိယကြီးမမေ့မပြတ်အောင်ဆိုတဲ့ရည်ရည်ချက်ဖြင့်ရွတ်ဖတ်တရေစေထားတဲ့နေရာမှာလဲလုံးဝဝိရိယကြီးဘုရားရှင်ရဲ့တရားတော်တွေကိုနှုတ်ကုံဆောင်ထားတဲ့နေရာမှာလဲလုံးဝဝိရိယကြီးမတော်မူတယ်ဘုရားရှင်ကိုပြည့်စုံလုံးဝတဲ့နေရာမှာလဲလုံးဝဝိရိယကြီးတော်မူတယ်တခြားတခြားယဟန်ကြီးနဲ့လည်းလည်းမှမတူဘူးဒါကြောင့်ဒိဋ္ဌိမန္တလုံးလဝရိယကြီးမတော်မူတဲ့နေရာမှာလဲရှင်အနန္ဒကရုဏ်မြတ်ကအသာဆုံးအမြတ်ဆုံးဖြစ်ရပြန်တယ်။မြတ်စွာဘုရားကိုပြုစုလုံခဲ့တဲ့နေရာမှာလဲပြုစုလုံခွေးမှုအချင်းရာတွေကမတူဘူးနော်။တခြားတခြားပုဂ္ဂိုလ်တွေကဘုရားရှင်ရဲ့
ဘုရားရှင်ကမှကြံပြင်းဆောင်ပြုလို့သူနေပေမဲ့လို့ဘုရားရှင်ရဲ့အလိုတော်စိတ်ဆန္ဒကိုယုံကြည်ပြီးပြုလို့တွေ့နိုင်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးအရှင်အနန္ဒဂရုမြတ်ကတော့ဥပဒကရာလူထန္နန္ဒကိုရရှိတဲ့အချိန်ကာလရရှိတဲ့နေ့ကစပြီးတော့အမြင့်အထံကျိုးစားအပ်ထတဲ့လောကဝရိယဖြင့်ဘုရားရှင်ရဲ့စိတ်အစဉ်တော်ကိုသိကျုံယုံကြည်ပြီးတော့ဘုရားရှင်ရဲ့အလိုတော်ကြအတိုင်ပြုစုလို့တွေ့နိုင်တဲ့စွာရည်ရှိခဲ့တယ်ထက်ကြောင့်ဘုရားရှင်ကဒီအရှင်အနန္ဒဂရုမြတ်ကိုဣတိရေဘယ်နှခုပေးတယ်လဲငါခုပေးတယ်ဣဒ္ဓတကံဘိက္ခူမမသာဝကနာဘိက္ခူနာဘုသူဒါနယတိတံအနန္တောဘိက္ခူရှင်သက်ရန်တို့ဘဟုသူဒါနအညာမြေဘုသူဒါများများဖြာကုန်တော်မမသာဝကနာဘိက္ခူနာငါဖျားရှိဣတိသာဝကယဟန်တော်အပေါင်းတို့တွင်ဣတံဤအနန္ဒာတိကဧကအန္တသောအများဆုံးဖြစ်ပါပေ၏တခုဣဒ္ဓတကံဘိက္ခူဝိမမသာဝကနာဘိက္ခူနာတတိမန္တနံယတိကအနန္တောဘိက္ခူရှင်သယံတို့မမသာဝကနာတတိမန္တနံတတိအကောင်းချက်ကုန်သောမမသာဝကနာဘိက္ခူနာငါဖျားရှိတတိသာဝကယဟန်တော်အပေါင်းတို့တွင်ယတိတအနန္တောအကျေအနန္တတိအဋ္ဌိရှင်ဣဒ္ဓဤအနန္တတိကဧကအတ္တဆုံးအမြဆုံးဖြစ်ပါပေ၏နံပါတ်1နော်နံပါတ်3ဣန္ဒတကံဘိက္ခူဣမမတဝကနာဂတိမန္တနာယတိတအနန္တောဘိက္ခူရှင်သယံတို့မမငါဖျားရှိဤဂတိမန္တနာဉာဏဂတိအကောင်းချကုန်သောသာဝကနာဘိက္ခူနံတဝကယံတို့တို့တေယတိတအနန္တောအကျဉ်အနန္တတိအတ္တိရှိဤဧတံဤအနန္တတိကဧကအတ္တဆုံးအမြဆုံးဖြစ်ပါပေ၏ဂတိမန္တဉာဏ်မှလည်းအတ္တဆုံးပဲနောက်တစ်ခုဣဒ္ဓတကံဘိက္ခူဝိမမသဝကနာတိတိမန္တနာယတိတအာနန္ဒောဘိက္ခဝေစိတယံတို့ဣတိမန္တနံလောကဝရိယကြီးမသောမူကြကုန်သောမမသဝကနာဘိက္ခူနာငါဖျားရှင်တိတိသဝကယဟန္တော်တို့ဖြင့်ယတိတံအာနန္ဒောအကျဉ်အာနန္ဒတိအတ္တိဣဒံဤအာနန္ဧတံဤအာနန္ဒတိကဧကအတ္တဆုံးအမြဆုံးဖြစ်ပေ၏ဣတိမန္တလောကဝရိယကြီးမတဲ့နေရာမှာလဲအရှင်အနန္ဒဂုရုမြတ်ဒီအတ္တဆုံးအမြတ်ဆုံးဖြစ်တယ်။ဣဒ္ဓတကံဘိက္ခဝေမမတာဝကနာဘိက္ခုနာဥပဒကနာယတိတအနန္ဒောဘိက္ခဝေစိတယံတို့မမတာဝကနာဥပဒကနာငါဖျားရှိအာပုဟုလောကိယကုံသောမမတာဝကနာဘိက္ခုနာငါဖျားရှိဒီသဝကယဟန်တို့တွင်ယတိတံအနန္ဒောအကျဉ်အနန္ဒတိအဋ္ဌိဣဒ္ဓဤအနန္ဒဣဒ္ဓဤအနန္ဒတိကဧကအတ္တဆုံးအမြတ်ဆုံးဖြစ်ပါပေ၏။မဘိယရှင်ကိုပြုစုလုပ်ကြည့်တဲ့ယဟန်တော်အပေါင်းတို့တွင်လဲအာနန္ဒာတိအတ္တဆုံးအမြတ်ဆုံးဖြစ်ပြီတဲ့တော့ဒီလိုဘုရားရှင်ကအမိန့်ရှိပါတယ်နော်45ဘုရားရှင်ပြည့်လို့ပြိဋိဘံသံတော်မူပြီးနောက်ပရမသင်္ကန္တတင်ပွဲအပြီးကဆုံးနာပြည့်နေ့မှာဘုရားရှင်ကပြိဋိဘံသံတော်မူတော့ဝါစုလက်ပြီးပဝန်းကျင်အထိယဝါစုလက်ပြီးပဝန်းကျင်မှာကြာစီကျိုးဆိုင်ရတော်မူခဲ့ဝါကောင်လက်ပြီးတော့ငါရဲ့မှတိုင်းငယ်နန်းတင်မှာဖြစ်တော့ဝါကောင်လက်ပြီးတော့လျက်နေညဆိုကြသို့နော်ထိုလျက်နေညမှာအရှင်အနန္ဒဂရုမြတ်ဒီပါလို့တယ်ကာယကတတိကမ္မထံကိုပေါင်းရတော့မူပါတယ်အဲ့ဒီကာယကတတိကမ္မထံကိုပေါင်းရတော့မူတဲ့အဲ့တည်းထိုနေ့ညမုတ်တော့ခအရုံတက်ခန္ဒီအချိန်လောက်မှပတ်ဖြစ်လေအရှင်အနန္ဒဂရုမြတ်ဒီအရတ္တဖို့တည်သွားပြီတဲ့နော်အရတ္တဖို့တည်သွားတဲ့နောက်ပိုင်းမှာအရှင်အနန္ဒဂရုမြတ်ဟောကြားပြတ်တာအစိုးဆုံးမှတော်မူတဲ့တရားဂါထာလေးတွေကိုစုပေါင်းပြီးထေရဂါထာဆိုပြီးတော့နာမည်တက်ပြီးတော့သင်္ကန်းနာတင်ထားတော်မူခဲ့ပါတယ်။အဲဒီထေရဂါထာမှာအရှင်အနန္ဒဂရုမြတ်ဟောကြားထားတဲ့ဂါထာလေးတွေကိုဘုန်းကြီးကြီးညက်ဆက်လက်ပြီးဟောဖို့ရည်ရထားပါတယ်နော်။ခုဟောမယ့်ဂါထာလေးနှစ်ခုရှိတယ်ပထမဆုံးဂါထာနှစ်ခု။ဒီပထမဆုံးဖြစ်တဲ့ဂါထာနှစ်ခုကတော့ဆက်ပြီးကြီးယဟန်တော်တွေကိုအကျုံးပြုပြီးဟောတယ်လို့အထက်ကကဖွင့်ဆိုထားတယ်။သံဃာကြီးယဟန်ဆိုတာကတော့ဆက6ဝက်ကြီးကအုပ်စု6ပန်းအုပ်စုမိစေရီလူ့ဘဝမှာ6ပန်း6ဦးရှိခဲ့တယ်မိစေ6ဦးစုပေါင်းတန်ရင်ပြီးတော့သာသနာပောင်ရောက်ပြီးရှင်ပြည့်ကြတယ်အဲဒီပြုနာပတုကတို့ကတအုပ်စုမိန္ဒိယဘူမာသကတို့ကတအုပ်စုလောဟိတပန္တုကယဟန်နဘကတအုပ်စုအဲဒီလိုသုံးအုပ်စုရှိတော့တအုပ်စုမှာတပည့်900ကျော်ရှိကြတယ်အဲ့ဒီတပည့်အလုံးကိုစုပေါင်းပြီးဆရာတွေနဲ့တကွာဆက်ဆက်ကြီးယဟန်နေလို့ဒီလိုခေါ်ကြတယ်။အဲ့ဒီမှာလောဟိတကပန္တုကယဟန်တော်တို့ကတော့လက်ရှိသူတော်ကောင်းတွေဖြစ်ကြတယ်။အ
အန္တမီဘုနာဘဒုကယဟန္တော်ဒီဟင်မိဂိယဘုမာဇကယဟန္တော်ဒီယဟန္တော်ဒီကတော့အလင်ကြီးပုဂ္ဂိုလ်များဖြစ်ကြပါလေနော်လီလာကမချွတ်မြတ်လို့တဲ့ပုဂ္ဂိုလ်ကြီးဖြစ်ကြတယ်အဲဒီအလင်ကြီးပုဂ္ဂိုလ်ဖြစ်တဲ့ဆက်ဖက်ကြီးယဟန်ဒီကိုအကြောင်းပြုပြီးတော့အရှင်အန္တနာကရောမြတ်ကဗာဒာလေးနှစ်ခုခေါ်တယ်ဘယ်လိုခေါ်လဲပိတုနေနာသာဂောရဏေနာသာမိစရိနာသာဝိဘုဒ္ဓနဝိဘုဒ္ဓနန္ဒိနာသံခိတနာခရိယပါဏိတောပါဘောကပုရိသေနတင်္ဂမောပိတုနေနာသာဂောရဏေနာသာမိစရိနာသာဝိဘုဒ္ဓနန္ဒိနာသံခိတနာခရိယပါဏိတောပါဘောကပုရိသေနတင်္ဂမောပိတုနေနာသာသောကင်ကုန်တဲ့ရှင်ဖြင့်၎င်းကောရဏိနာသအမျက်ထွက်ခြင်းဖြင့်၎င်းမိစရိနေနာမိစရိနာသဝန်တော်ခြင်းမိစရိယတရားဖြင့်၎င်းပိတုနေနာသချုပ်ပြီးဂုံတိုင်ခြင်းစကားကိုပြောကြားတတ်တဲ့ပုဂ္ဂိုလ်နှင့်၎င်းကောရဏိနာသအမျက်တော်သာချုံချုံထက်တဲ့ပုဂ္ဂိုလ်နှင့်၎င်းမိစရိနာသဝန်တော်ခြင်းမိစရိယတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်နှင့်၎င်းဝိမုဒ္ဒနန္ဒီနာသရဘတိယပစ္စည်းချင်းကိုနှစ်တဲ့မြန်လို့တတ်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်နဲ့၎င်းပဏိတော်ပညာရှိတဲ့တော်ကောင်းသည့်တသီတမိတ်ဆွေခင်မွန်ဖွဲ့ခြင်းကိုနာဂရိယမပြုလုပ်လျာစဉ်းစားကြည့်တာနော်ဤစကားလေးကောင်းမကောင်းပေါ့ချုပ်ပြီးငုံတိတ်တတ်တဲ့ဇဂန်ရှိနေတဲ့ပုဂ္ဂိုလ်နဲ့မိတ်ဆွေမဖွဲ့ပါနဲ့ဘယ်လိုပုဂ္ဂိုလ်လဲပဏိတော်အကျောင်းနဲ့အကျိုးကိုစင်ကြီးတိုင်းထွာတတ်တဲ့ပညာရှိတော်ကောင်းမှန်ခဲ့ရင်ချောပြေကုန်းတိုက်တတ်တဲ့ဂုဏကံရှိတဲ့ပုဂ္ဂိုလ်နဲ့မိတ်ဆွေဖွဲ့ခြင်းကိုမပြုလုပ်ပါနဲ့ဒီစကားဟောပုတ်လိုက်ဟောစကားဒီပုတ်လိုက်အဲ့ဒီလိုပြောကြတတ်တဲ့ပုဂ္ဂိုလ်ဒီနဲ့မိတ်ဆွေဖွဲ့ရမလားမဖွဲ့ရဘူးလားမဖွဲ့နဲ့မိမိရဲ့အကျိုးကိုမျှော်လင့်တောင်းတတ်တဲ့အကျောင်းကျိုးကိုတတ်နိုင်နိုင်တဲ့ပညာရှိမှန်ရင်ဒီလိုပုဂ္ဂိုလ်တွေနဲ့ဘယ်တော့မှမပေါင်းနဲ့နော်ကောရဏိနအမြင်ဒေါသချောင်းချောင်းထပြီးဒေါသတိတ်ကြီးနေတဲ့ပုဂ္ဂိုလ်နဲ့လည်းဘယ်တော့မှမိတ်ဆွေမဖွဲ့ပါနဲ့မိစရိယအဲမိမိကိုယ်ကိုမိမိစည်းစိမ်ကိုအထိမခံနိုင်တဲ့ဝန်တော်ကြီးမိစရိယတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်နဲ့လည်းဘာလို့ရမလဲမိတ်ဆွေမဖွဲ့ပါနဲ့နော်နောက်တစ်ခုဝိဘုဒ္ဓနန္ဒီနန္ဒနန္ဒီနာတကယ်လို့ဆိုတတ္တဝါတွေကဘယ်လိုသဘောရှိကြလဲဒုရမတိပြည့်စည်ပြီဆိုရင်သိပြီးတော့နှစ်တည်းကြတယ်အတုတည်းကိုနဲ့မသိမတဲ့နဲ့ပုဂ္ဂိုလ်တယောက်ရောပြည့်စည်သွားပြီဆိုလို့ရှိရင်တော့ဝမ္မတာဟုတ်လားဝမ်းသာတယ်သူ့မှာပြာဒနာတရား၅ပါးနဲ့ဆုံးသီးပြီဆိုကြစို့နော်အနာရောဂါတရားရောတစ်ခုခုကြနေပြီဆိုကြစို့နော်သီလရေးပြည့်စည်သွားပြီစီတဲ့ဥစ္စာရေးပြည့်စည်သွားပြီဆွေမျိုးရေးပြည့်စည်သွားပြီဒီလိုပြည့်စည်တဲ့မိညာအမျိုးမျိုးဖြင့်တွေ့ပြီဆိုရင်သိပြီးတော့နှစ်တဲ့ကြတယ်ကျင်းတတ်ကြတယ်အဲဒီလိုသူတို့မှတို့ပြည့်စည်တာကိုနှစ်တဲ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်နဲ့လည်းမလုပ်ရမလဲမိတ်ဆွေမဖွဲ့ပါနဲ့ဘာဖြစ်လို့လဲဘာမောကမူရိသေနာသင်္ကမောကမူရိသေနာယုံညာနဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်နဲ့သင်္ကမောဘောဖို့တဲ့ပုဂ္ဂိုလ်ဒီလည်းပဲဘာဘောလူယုံမှဖြစ်ရသတ္တပါပဲဤစိတ်ဓာတ်ဒီယုံမှနေတဲ့ယောက်ျားတူးနဲ့တွဲပြီးဘောဖို့ခဲ့ရင်ဘောဖို့တဲ့ပုဂ္ဂိုလ်လည်းဘာဖြစ်လဲလူယုံမှဖြစ်သွားတတ်တယ်။ဓာတ်ဆိုတာမကုတတ်ဘူးလား။ကုတတ်တယ်။သူတော်ချင်းချင်းတွင်လွဲ့လွဲ့ပေါင်းဖွဲ့တွေ့ရင်ဆိုတဲ့အတိုင်းသူတော်ကောင်းနဲ့ပေါင်းဖော်ရင်လည်းသူတော်ကောင်းဖြစ်တတ်တဲ့ခြုံလေးရှိတယ်။မသူတော်တွေနဲ့တော့ပြီးပေါင်းဖော်မိခဲ့ရင်လည်းမသူတော်ဖြစ်သွားတတ်တဲ့ခြုံဟောင်းတွေမရှိဘူးလား။ရှင်းကြပါလေ။အရှင်သူရနဲ့ပေါင်းဖော်မိတဲ့အဇဒတလည်းမသူတော်တဥပ္ပဝရောက်ချင်းမသားဘူးလားရောက်ချင်းတော့တယ်မသူတော်ဆရာကဘာပြောတာလဲဖာသမဲတော်ကိုတတ်တယ်နော်တရားရှင်ကိုတတ်ဖို့ရန်အတွက်ဝိုင်းကြီးအကူကြီးတွေပြီးတဲ့အစင်းထဲမှာမပါဘူးလားပါနေတယ်ဒါကြောင့်မသူတော်နဲ့တွားပြီးပေါင်းတဲ့ပုဂ္ဂိုလ်လည်းမသူတော်ဖြစ်တတ်တဲ့ယုံမှန်တဲ့လူယုံမှန်နဲ့တွားပြီးပေါင်းရင်ပေါင်းတဲ့ပုဂ္ဂိုလ်လည်းလူယုံမှန်ဖြစ်တတ်တဲ့ဒါကြောင့်ဒီလိုမသူတော်တွေနဲ့လည်းမပေါင်းပါနဲ့ဆိုပြီးရှင်အနန္ဒကရောမြတ်ကဆုံးမတယ်နော်နောက်တစ်ခုသန္ဒိနာသာပိတိနာသာပညာဝတ္တဘုဒ္ဓေနာသာသာသီတံကိညာပန္တိတောတတ္တောသာဘုဒ္ဓေနာသင်္ကမောမပေါင်းရမယ့်ပုဂ္ဂိုလ်ကိုဟောပြီးတဲ့အခါပေါင်းပင်ဆက်ဆံရမယ့်ပုဂ္ဂိုလ်ကိုလည်းရှင်အနန္ဒကရောမြတ်ကဆက်ပြီးဟောတယ်နော်သန္ဒိနာသာယုံကြည်ခြင်းသရတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်နှင့်၎င်း
ဘေဒရိနသတိလကိုရှင်ညာလို့တဲ့ပုဂ္ဂိုလ်နဲ့၎င်းပညာဝတ္တံသတိညာရှိတဲ့တော်ကောင်းနဲ့၎င်းဘုသူလေးနာသအကြမြင်ဘုသူတန်ရှိတဲ့ပုဂ္ဂိုလ်နဲ့၎င်းပန္နီတော်ကျောင်းသူတိမိဖြစ်နေတဲ့ပညာရှိတော်ကောင်းဒီသတိတံမိတ်ဆွေခင်မွန်ဖွဲ့ခြင်းကိုကရိယာပြုလို့ကရိယာကရိယာပြုလို့လေရဤဗราတရားမိမိတော်ဘောတင်ဆက်ဆံတဲ့ပုဂ္ဂိုလ်တယောက်ဒီနံပါတ်1ဗราတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ပါစေဗราတရားဆိုတာကအထုသဖြင့်ယရဏသုံးတာကံကံအကျိုးတရားတို့အပေါ်နဲ့သို့ဝင်ယုံကြည်နေတဲ့ဗราတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ပါစေဒီတော့ယရဏသုံးတဲ့ငံငယ်ရဲ့အကျိုးတရားအပေါ်နဲ့တက်ဝင်ယုံကြည်မှုမရှိတဲ့ဗราတရားမရှိတဲ့ပုဂ္ဂိုလ်တယောက်နဲ့တွဲပြီးတော့မိမိကပေါင်းခဲ့ရင်မိမိလည်းဗราတရားမရှိတဲ့ပုဂ္ဂိုလ်ဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်ဘုန်းကြီးတို့နိုင်ငံကြီးတကပြောတော့မဟုတ်ဘူးနော်ဆက်ပြီးတော့ဘုန်းကြီးပြောရမယ်ဘုန်းကြီးတို့နိုင်ငံမှာကွန်မြူနစ်ပါတီတွေတော်ခမ်းမြန်းတဲ့တချင်းကဖြစ်ခဲ့ဘူးပါလေနော်ကွန်မြူနစ်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေလက်ပြီးကြည့်လိုက်ရင်ဘယ်လိုပုဂ္ဂိုလ်တွေလဲလို့ကြည့်လိုက်တော့ဗုဒ္ဓဘာသာမိသားစုကမွေးထုတ်လိုက်တဲ့ပုဂ္ဂိုလ်တွေတော်တော်များများပါတယ်။အဲဒီပုဂ္ဂိုလ်တွေဟာဘာဖြစ်လို့ကွန်မြူနစ်ဖြစ်သွားရတယ်လို့ပြန်ပြီးဆန်းကျင်ကြည့်လိုက်တော့ဘုန်းကြီးတို့သာသနာတော်ဘက်ကမျက်လုံးနဲ့ကြည့်လိုက်တော့ယရဏသုံးကံကံကြီးအကျိုးတရားအပေါ်နဲ့သက်ဝင်ယုံကြည်နေတဲ့သရတရားမရှိကြလို့ပဲနော်။ယရဏသုံးကံကံကြီးအကျိုးတရားအပေါ်နဲ့သက်ဝင်ယုံကြည်နေတဲ့သရတရားမရှိတဲ့ပုဂ္ဂိုလ်တွေနဲ့တွားပြီးပေါင်းလိုက်တော့နောက်ထပ်ကွန်မြူနစ်တွေလည်းတော်တော်များများပေါ်မလာဘူးလားပေါ်လာတယ်ဒီပုံစံပဲနော်ဒါကြောင့်မိမိပေါ်နေစေဆံတဲ့ပုဂ္ဂိုလ်ဒီယရဏသုံးကံကံကြီးအကျိုးတရားကိုသက်ဝင်ယုံကြည်နေတဲ့တရားတရားခံရတဲ့ပုဂ္ဂိုလ်မျိုးဖြစ်ပါစေဒါကပေါ်ရမယ့်ပုဂ္ဂိုလ်ကိုညွှန်ကြပေးနောက်တစ်ခုဘေဒရေနံသတိလကိုရှင်ညာလို့တဲ့ပုဂ္ဂိုလ်ဖြစ်ပုဂ္ဂိုလ်ဒီမူပဏိတော်ကျောင်းသူဒီဉာဏ်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ဒီသတိဓမ္မိဆိုခင်မွန်ဖွဲ့ခြင်းကိုကရိယာပြုလို့လေရာဤမိမိပေါင်းနေဆက်ဆံတဲ့ပုဂ္ဂိုလ်ကတိလတ်ကိုချင့်မြှောက်လို့တဲ့ပုဂ္ဂိုလ်ဖြစ်ပါစေ။တိလတ်ကိုမချင့်မြှောက်လို့တဲ့ပုဂ္ဂိုလ်နဲ့တွားပြီးပေါင်းခဲ့ရင်မိမိလည်းတိလတ်ကိုမချင့်မြှောက်လို့တဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။တိလတ်ချင့်မြှောက်လို့တဲ့ဆိုတာမပြောရဘူး။မလုံသိတဲ့အလုပ်ကိုမလုပ်ဖဲရှောင်းတယ်။ဒီလိုပုဂ္ဂိုလ်မျိုးဟာတိလတ်ချင့်မြှောက်လို့တဲ့ပုဂ္ဂိုလ်ကိုခေါ်တယ်။မပြောသိတဲ့စကားကိုမပြောဘူးရှောင်းတယ်။ဒီလိုပုဂ္ဂိုလ်မျိုးကိုတိလတ်ချင့်မြှောက်လို့တယ်လို့ခေါ်တယ်။မပြောသိတဲ့စကားလည်းပြောနေပြီ။